အားလုံးပဲမင်္ဂလာပါ။စန္ဒီဇုံရဲ့ညစဉ်တရားရှုမှတ်မှုစီစဉ်ပါ။မိမိတို့အားထုတ်ထားတာနဲ့ပတ်သက်လို့ပါဠိတွေများဆွေးနွေးခြင်းလည်းဆွေးနွေးနိုင်ပါလိမ့်မယ်။ဒီတော့တရားထုတ်မှုလမ်းခရီးကရိုးရိုးရှင်းရှင်းလေးပါပဲ။ဒါပေမဲ့လုတ်တဲ့ခါကျတော့ရိုးရှင်းရှင်းမဖြစ်ကြဘူး။ဒါသိလို့လဲဆိုတော့ကိုကြားဘူးတာတွေရှောက်လို့ကြည့်ခြင်းနဲ့ကိုလုတ်ထားတာတွေကိုလုတ်နေတာကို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 ကဲမခတ်တတ်ဘူး။ကိုဘာတွေလုတ်နေမှကိုကိုမသိဘူး။ကိုလုတ်နေတာကိုကိုမသိဘူး။ကိုဘာလုတ်အောင်မလဲမသိဘူး။လုံပြီးလုတ်တာတွေလုတ်နေတယ်။အဲ့ဒါလေးတွေ့ရတယ်။တချို့ကကိုလုံးနေတာမှန်တယ်ဒါနဲ့မှန်လို့မှန်မှမသိဘူး။တချို့ကကိုလုံးနေတာNo, မwhatှisန်the my knowing day? ကိုလုံးနေတာမှားနေတယ်မှားလို့မှန်မှမသိဘူး။အဲ့တော့ကိုလုံးနေတာမှန်လို့မှန်မှမသိဘူးမှားလို့မှန်မှမသိဘူး။အဲ့ဒါလေးတွေကကြံ့ကြာနေတတ်တာရှိတယ်။ဒီကကိုလိုနီယာမလာမလာတီးရအောင်ဒီလိုဇွန်းမှာဖြစ်စီဖြာပြေတာမှာဖြစ်စီစသည်ဖြစ်မှာအဲဆွေးနွေးရမယ်တိုင်ပင်ရမယ်ဒါအရေးကြီးတယ်နော်မဟုတ်ရင်ကိုကိုလည်းနေလို့လည်းမမသိဘူးကိုလုံနေတာလေးပြောကြည့်လိုက်တော့မှအဲနားလေလေဒီကနေပြောဒါလေးကိုဒီလိုလေးလုံလိုက်လို့ပြောလိုက်ရင်လွယ်လွယ်လေးပဲလွယ်လွယ်လေးနဲ့အဖြေရသွားမှာဖြစ်တယ်။အဲတော့ယောဂီမိတ်ဆွေတွေအနေနဲ့ကိုလုံးနေတာကိုသိနေရတော့မေးစရာမလိုပါဘူး။ကိုကိုမှန်တယ်လေ၊မှန်မှန်လည်းသိရဲ့။တော့မို့မှန်မှန်လည်းသိရဲ့ဆိုမေးစရာမလိုဘူး။အများကမှန်တာတော့မဟုတ်ပါဘူး။အများကမှားတာလည်းမဟုတ်ဘူး။အဲကိုလုံးနေတာမှန်လို့မှန်မှန်မသိရလို့တော့မေးဖို့လိုတယ်။ဒါအရေးကြီးတယ်နော်။ဟုတ်လား။ဒါမှမဟုတ်သူများပြောတာနားထောင်ပြီးတော့ကိုလုံနေတာနဲ့တူတဲ့ဟာတွေတွေ့ပြင်လိုက်မယ်ဆိုတာလည်းရှိတယ်အဲ့ဒါကြတော့အဲသူများပြောတာနဲ့ကိုလုံနေတာနဲ့ကြိုက်တဲ့အထိတော့စောင့်အောင်ပါပေါ့နော်သူပြောတာနဲ့ကိုလုံနေတာကတခြားတဲ့ကြိုက်ကြမှာကြောက်မလို့အဲ့ကြောက်အောင်စောင့်ပြီးတော့မှကိုယ့်အဖြေကိုရှာရမယ်ဆိုတော့နည်းနည်းကြာတာပေါ့နည်းနည်းခက်တာပေါ့ဟုတ်လား။ဒီအဲ့တော့ဘယ်သူများဗာများပြောချင်တယ်ပြောကြည့်ပါဦးနော်။တော့ကိုတောင်းစိန်တို့စန်းစန်းမီတို့ဗာများပြောလို့မသိဘူးပြောကြည့်ပါကစားရကြပါလိမ့်မယ်ဒါမှမတွေ့ဘူးဆိုတော့ပြောလို့ရတယ်ပြေးတာလည်းပြောလို့ရတယ်မမသိမသိလည်းပြောလို့ရတယ်ပြောချင်တာကပြောလို့ရတယ်နော်မိစိတ်ကဘာကိုတည်လဲအဲ့တည်နေတာအပေါ်မှာကျွန်တော်တို့ကတရားတည်အောင်စိုက်ပြီးတော့တည်သွားမှာဖြစ်တယ်တော့ဘာကကိုတောင်းရှိန်နဲ့ဒေါ်ဆန်းဆန်းမေတို့နှစ်ယောက်ဖုန်းလေးပွင့်လာပြီပြောကြည့်ပါဦးတို့မကြောက်တော့ဘူးနော်မကြောက်တဲ့သူတွေဖြစ်ရတို့ဖုန်းတွေပဲပိတ်ထားလာမှမသိအဘူးာကဲမကြောက်ရင်တော့မကြောက်ရင်တော့နောက်တစ်ယောက်သွားကြတော့နော်ဘုံမမကြည်မောင်ဗာများပြောမှမသိဘုံမမကြည်မောင်ပြောကြည့်ပါဦးနော်ဘက်ထရီလေးကောင်ကနီးလို့ join လောင်အကျွမ်းလာကျွမ်းလာဟုတ်ခဏလေးပါရှင်းထွက်လာเสียฟิยลอิปไปตดัวเออฟิลิปไปตัวใช่ไหมคุณน่ะว่าโกต้องเฉิงโนหลุดลาฟิลิปไปไตัวม่ได้ยาเดี๋ยวโทรมามาจีมาบอกเลย
ဲ့ဒီโอเคโอเคဟိုဘူမင်္ဂလာပါဆရာ။ဟုဟတ်ောကလဲ့ေဟိုဆရာပြီးခဲ့တဲ့အပတ်ကဟိုလှုပ်ခိုင်းတဲ့ exercise လေးပေါ့နော်။အဲ့ဒါတဟော့ုတ်ဟိုအနတ္တသဘောလေးကိုဟိုဘာစုံငါလေးကကတ်နေရတေးသေးလေးကတ်နေရလို့စိတ်ထဲမှာတင်တော့ဆရာလှုပ်ခိုင်းတဲ့ exercise နှစ်ခုကိုလုပ်ပါတယ်။အဟုတ်ပြဲီဟိုဘောသမာဓိဋ္ဌိနဲ့သမာသင်္ကပ္ပနှစ်ခုကိုပို့ပြီးတော့ဟိုဘောပေါ့နှလုံးသွင်းလေးကိုပို့ပို့ထည့်ပြီးတော့လုပ်တဲ့အခါမှာဟိုအဲဟိုပေါ့အရင်အချက်စာလို့ရှိရင်တော့ဟိုဒီညှိတာလေးကယောလာတယ်လို့စိတ်ထဲမှာအဲ့လိုထင်ပါတယ်ဒါပေမဲ့ဒီနေ့ထိုင်လိုက်တဲ့အခါကျတော့ခုနဆရာပြောတာပေါ့မာလားမန်လားဆိုတာအတွေ့တကူကဝင်လာပြန်တယ်ဆရာအဲ့ဒါဘာလဲဆိုတော့ကျမကစပြီးထိုင်လိုက်လို့ရှိရင်သူကအမြဲတမ်းဒီဟိုဝင်ရတာလဲရှုမှတ်ခဲ့တော့တစ်ကိုယ်လုံးကိုဒီ sensation တွေကတစ်ကိုယ်လုံးကိုအမြဲတမ်းပေါ်တယ်ဆရာပေါ်တော့အဲ့ဒီ sensation တွေကိုလဲကိုကဒီပေါ်တဲ့အခါတိုင်းမှာပေါ်လိုက်တာနဲ့တပြိုင်တည်းကိုကဟိုပျောက်ဟိုပါပျောက်သွားတယ်ပြတ်သွားတယ်ဆိုတာကိုရှုမှတ်လို့ရတယ်လို့ကိုယ်စိတ်ထဲမှာအဲ့လိုထင်တယ်ဒါပေမဲ့တချို့တခြားသူတွေဆွေးနွေးချက်ကိုအားထောက်လိုက်တဲ့အခါမှာတခြားသူတွေကကြတော့ဟိုတနေရာတည်းဟိုပဲသူကဟို point out လုပ်ပြီးရောဟိုပြောတာပေါ့နော်ဒီတနေရာတည်းမှာပဲဒီဥမာဆိုခြေစလုံးဆိုခြေစလုံးဟိုတနေရာပေါ့နော်ဟိုခါဆိုခါအဲ့လိုပူတိုးတင်းနေတဲ့နေရာလေးကိုသူတို့ကအဲ့လိုအရှုခံသဘောမျိုးနဲ့ပြောပြီးရခါကြတော့မှအဲ့ဆိုကိုကဟိုကကြတော့ဂိုလုံးကိုလည်းပေါ်တယ်တင်ရတယ်ဟုတ်တယ်ကြာလို့ရှိရင်ပြန်ပေါ်ရင်လဲဆရာအရာကြီးခုအဲ့လိုပေါ်တယ်ဆိုအဲ့ဒါကိုပဲဆက်ပြီးတော့ရှူရမှာလားဒီကိုယ်လုံးကိုပဲဆက်ရှူရမှာလားဆိုတဲ့အတွေးလေးကဒီနေ့ပေါ်လာတယ်ဆရာဆရာအဲ့ဒါလေးကိုနည်းနည်းလေးရှင်းပေးပါဟုတ်ပြီကောင်းတယ်ဒီမိကောင်းတယ်နော်အဲ့တော့တန်တခုရဲ့ရှူတာနဲ့တကူလုံးရှူတာနဲ့နော် one selected point ကိုရှူတာနဲ့ general ရှူတာနဲ့ပါကွာလေကွာတော့ဘောကွာတိုင်းအများကြီးပဲရှိတယ်နော်အဲ့တခုရဲ့ရှူတဲ့နေရာမှာအာသာရာရှိတယ်အာနေတာရှိတယ်ခြုံကြည့်တဲ့ခါမှာလည်းအာသာရာရှိတယ်အာနေတာရှိတယ်ဟုတ်အဲ့လိုလို့ဆိုတော့ကုံမမကြီးမောင်ကခြုံကြည့်တတ်တယ်ခြုံကြည့်ရင်ဘာတွေအာသာလဲအာသာချက်လေးတွေပြောပြခြုံကြည့်တဲ့အခါမှာစိတ်က relax ဖြစ်တယ်ဒါဆိုတခုခုအားမဆိုင်ရတဲ့ကြောင့် relax ဖြစ်တယ် relax ဖြစ်တဲ့အတွက်ကြောင့်မို့သတိထားရတာတသောင်တသာရှိတယ်နောက်တခုခုကိုကိုကရွေးချယ်ခြင်းအားစိုက်ခြင်းစုပ်ကန့်ခြင်းမရှိတဲ့ကြောင့်အနတ္တသဘောဆန်တယ်အတ္တသဘောမဆန်ဘူးနော်အနတ္တတော့မဟုတ်သေးဘူးဒါပေမဲ့သဘောကအနတ္တဘက်ကိုဥတည်တယ်ဟာနော်သူကဘုဒ္ဓတန်ထွက်နေမှာဒီနော်ဖို့စ်ကကြည့်ပြီးပါဒါခြုံကြည့်လိုက်တဲ့ခါမှာနံပါတ်1ခြုံကြည့်လိုက်တာနဲ့စိတ်က relax ဖြစ်တယ်တက်တောင့်တသာဖြစ်တယ်နော်တက်တောင့်တသာဖြစ်တဲ့ကြောင့်တွေ့ရတာလေဒီဘက်ကူတယ်နော်အနတ္တသဘောလဲစာနေကာကဥပိ္ပခာသဘောဆံမျိုးလို့ကျွန်တော်ပြောတယ်။ဒါသူပြတာတွေပဲကြည့်နေတာ။သူပြတာတွေပဲကြည့်နေ။အဲ့ခါကျတော့ဒါကအာတာချက်ပေါ့။အာနှစ်ချက်ကပါလေ။အာနှစ်ချက်က image တွေအတွေ့များတတ်တယ်။နော်ပုံသဏ္ဍာန်တွေအတွေ့များတတ်တယ်။နောက်တစ်ခုကအပီးယား disappear ကိုအတွေ့များတတ်တယ်။ဒါပုံသဏ္ဍာန်ဆိုရင်တော့ပေါ်လိုက်ပြောက်သွားလိုက်ဖြစ်ပေါ်လာလိုက်ရှိလာလိုက်မရှိလိုက်ဆိုတာဟာ image တို့မဟုတ်တချို့ဆိုရင် design တွေဆိုတာ design nation နေ image တွေကရောနေတဲ့အထဲမှာအဲ့ image တွေကပို့ပြီးတော့ထင်ရှားပြီးတော့သူတို့ကကနအပီးယား disappear ကိုတွေ့လိရှိတယ်ဒါကအဲအနေချက်ပဲအဲ့ခါကျတော့တခုလေးကြည့်တဲ့ခါကျတော့အာတာချက်ပဲပြမယ်အတ္တကြီးကပါလဲဆိုတခုတည်းမှာ तू က
သူကြည့်ရတဲ့ကြောင့်မို့တတိပို့ပြီးတော့အဲ့နေရာမှာကောင်းတယ်တတိကောင်းတယ်လို့ပြောရဲဆိုတာတတိရဲ့အားကောင်းတယ်ပေါ့ relax သွားသွားခြုံကြည့်တော့ relax ဖြစ်တယ်တတိကတကူရဲ့ကြည့်သလားအားပြေမှုမရှိဘူးတကူရဲ့ကြည့်ရတဲ့ဆိုတာတတိကိုပို့ထားလို့ရတယ်စုစည်းလို့ကောင်းတယ်ပေါ့တတိကိုစုစည်းနဲ့ဝရိယနဲ့ထိန်းကုပ်ပြီးတော့စုစည်းပြီးတော့တင်ပေးလို့ရတယ်ခြုံကြည့်ရတဲ့ဆိုတာဝရိယအသိမတင်ဘူးဝရိယဒါလေးအဲကာဂျီယောပုံမှန်လောက်ပိုင်းရှိတကူရဲ့ကြည့်ရတဲ့ဆိုတာဝရိယတင်လို့ရတယ်စုစည်းလို့ရတယ်ပို့ပြီးတော့ concentrate ကောင်းတယ်ပို့ပြီးတော့အသေးစိတ်လေ့လာရတယ်ဒါတကူရဲ့ကြည့်တဲ့ခါကျနော်အားနည်းချက်ကပါလေသူ့ကိုစုပ်ကိုင်မိတတ်တယ်စုပ်ကိုင်မိညံမဖြစ်ဘူးအဲ့တော့နှစ်ခုလုံးမှကြည့်လိုက်လို့ရှိရင်ခြုံကြည့်တဲ့ခါမှာပုံရိပ်ပုံသဏ္ဍာန်นี่အပီးရရင် disappear အတွင်းนี่ညံမဖြစ်ဘူးဒါပညာသဘောဆန်ပါပဲတခုလည်းကြည့်ရကြတော့အားစိုက်ပြီးစုပ်ကိုင်မိနေညံမဖြစ်ဘူးကြဒါနဲ့ညံဖြစ်ဖို့သွားမယ်ဆိုတဲ့ခါကျတော့အဲ့နှစ်ခုလုံးမှညံဖြစ်အောင်ဘယ်လိုလုပ်လဲလုံးလေးပဲပေါင်းစပ်လိုက်အောင်ပဲဘာမှခက်ကြီးမဟုတ်ဘူးနော်ဟုတ်လားပေါင်းစပ်ပေါင်းစပ်လိုက်အောင်ပဲအဲ့တော့မမကြီးမောင်ခြုံကြည့်လိုက်တယ်အများကြီးတွေ့တယ်အများကြီးတွေ့တဲ့တေကမှပို့ပြီးတော့ထင်ရှားတာလေးအာရုံယူပါစုစည်းလိုက်မယ်ဟုတ်လားအဲ့ဒါဒီကနโอအเคများနေပြီးတော့တခုကိုပေါင်းစပ်လိုက်တာအဲ့တော့တခုရဲ့ diet ရှုတာမဟုတ်ခြင်းကြောင့်အများကိုရှုခြင်းကြောင့်စိတ်ကသရံသတ္တာဖြစ်နေတယ်ကနလိုအနတ္တโอသเคဘောစံနေတယ်ဥပိ္ပခသဘောပါနေတယ်ခင်ဗျာတော့အဲ့လိုအနတ္တသဘောဥပိ္ပခသဘောရှိရရှိကခင်ထားပြီးတော့မှနော်ပေါင်းစပ်ထားပြီးတော့မှတခုလေကြည့်တဲ့အခါကျတော့စုပ်ကံမရှိဘူးသဘောပေါက်လားနော်โอเคတคุခณุว่เาลทำไมตะคุมีเลวันตละะยากไหมเพื่อนจิไปเลยป่ะดูโอ้ยเอ้ยเออเอาลงชงจีแต่กันมารีแลกซ์ผิดดิเนาะตะตองตะตาผิดดิไอ้เทียมมาไอ้อตายตัวนี้คุณน่ะบอกดูโหลปုံยี้ปုံตะรันปอจี้เปี่ยวชิ้นหมดมาอายุยောက်นี่ตัดดิคุณน่ะโดมมาจีมองบอกได้มาแล้วป่าดิตุ้ยไล่ดิเปี่ยวตัวดิตุ้ยไล่ดิเปี่ยวตัวดิတွေ့လိုက်တယ်ပြောက်သွားတယ်ကညံမဟုတ်ဘူးညံဆိုဒီမှာကတွေ့စဲမှာသူ့ရဲ့လက္ခဏာကိုသဘောပေါက်တာတွေ့စဲမှာသူ့ရဲ့လက္ခဏာဆိုတာတည်ငြိမ်မှုမရှိပြောင်းလဲနေတဲ့ဖောက်ပြန်နေတဲ့အဆိုးမရောက်စဲလက္ခဏာတွေ့တာတွေ့ပြီးပြောက်သွားတာညံမဟုတ်ဘူးတွေ့စဲမှာသူ့သဘောပေါက်တာညံကဲအဲ့ဒီခါကျတော့တက်တောင့်တတလည်းဖြစ်မယ်အနတ္တသဘောလည်းပါမယ်ဥပိ္ပခသဘောလည်းပါမယ်ခြုံကြည့်နေတဲ့အချိန်မှာအဲ့နေပြီးတော့ထင်ရှားတာလေးတစ်ခုအာရုံယူလိုက်တဲ့ခါခုနတက်တောင့်တက်တာနဲ့ဥပိ္ပခသဘောနဲ့အဲကန့်ညီမှုမရှိတဲ့သဘောတွေကပါသွားတာကကျတော့ခုအဲ့လိုတစ်ခုတည်းကိုထင်ရှားတစ်ခုတည်းကိုယူလိုက်ယူလိုက်ကောကန့်ညီမှုမရှိဘဲနဲ့သူ့တိုင်းထားပြီးတော့တာတာလေးကြည့်လို့ရသွားတယ်တစ်ခုတည်းကြည့်ခြင်းအပြင်သူ့ကိုသဘောပေါက်မှုကပိုအားကောင်းလာတယ်ဘာလို့တစ်ခုတည်းကြည့်နေချိန်မှာဒီတစ်ခုတည်းကပေါ်ပြီးတော့ disappear and disappear ကိုကြည့်တာမဟုတ်တော့မနဲ့ပေါ်စေနော်ပေါ်နေစေ during appearance ခေါ်နော်သူပြစေပေါ်စေဖြစ်စေလေးဒီမှာသူ့ကိုလေ့လာလို့ပိုကောင်းတယ်ဟုတ်လားဟုတ်ပြီလားအဲ့တော့ခြုံကြည့်ပါနော်ခြုံကြည့်တဲ့အချိန်မှာအဲ့ဒါမျိုးစရခြုံကြည့်နေညံမဖြစ်ဘူးလားလို့မေးစရာရှိဖြစ်တယ်အခုကခြုံကြည့်တဲ့အချိန်မှာညံမဖြစ်တဲ့စီကနေပြီးတော့ညံဖြစ်တဲ့စီကိုသွားမယ်ဆိုရင်တကူရဲ့ကိုခြုံကြည့်ရမှတကူကိုယူပြီးကြည့်ပါဆိုရက်အဲလမ်းကြောင်းတကူဒါကလူတိုင်းလုပ်လို့ရနိုင်တဲ့လမ်းကြောင်းတကူလွယ်လဲလွယ်ခြုံကြည့်နေရင်းနဲ့ညံမဖြစ်ဘူးလားလို့မေးတယ်မေးတယ်ခုနခြုံကြည့်နေရင်ညံဖြစ်ဖို့အားနေတယ်အားနေတဲ့ကြောင့်တကူရဲ့ယူပြီးကြည့်ပါလို့သင်လိုက်တယ်အမှောင်ကျမကတော့တကူတော့မကြည့်နိုင်ဘူးခြုံကြည့်ရင်းနဲ့ညံဖြစ်ချင်တယ်ရတယ်ဘလို့လူတွေရရတယ်တခုတည်းမှာညံဖြစ်ဘူးတဲ့သူကခြုံကြည့်တဲ့အခါမှာညံဖြစ်တယ်ဟုတ်တယ်မလားတခုတည်းမှာညံဖြစ်ဘူးတဲ့သူတခုတည်းမှာညံဖြစ်ဘူးတဲ့တခုတည်းညံဖြစ်ဘူးတဲ့ကိုမကြာခဏခက်များများလေးတခုကြည့်ညံဖြစ်တခုကြည့်ညံဖြစ်ဖြစ်တဲ့လူ
အဲ့လူကခြုံကြည့်တဲ့အခါမှာပိုကောင်းတဲ့ညံရတယ်။အဲ့ဒါညံဆိုတဲ့အရသာကိုတည်ထားပြီ။ညံဆိုတာဘယ်လိုလဲဆိုတာတည်ထားပြီးတဲ့လူတယောက်ဒီခြုံကြည့်ရင်ညံပိုကောင်းတယ်။နော်ပေါ့လား။နော်အဲ့ဒါခြုံကြည့်ချာစတဲ့လူကတော့ညံဖြစ်ဖို့အားနေတယ်။အကြံတကူလည်းကြည့်တကူလည်းကြည့်ရတယ်တကူလည်းကြည့်တကူလည်းကြည့်ကိုနေရတကူကြည့်ညာကြည့်ဘူရာကြည့်ဒိုရာကြည့်ကြည့်ရကြည့်တကူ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 ကျွန်တော်တင်တယ်လို့တကူတကူသတိဝိရိယသမာဓိပညာဂိတ်စုံတိရအောင်ကြည့်နောက်တကူကသတိဝိရိယသမာဓိပညာဂိတ်စုံရအောင်ကြည့်အဲနောက်တကူလည်းအဲပညာဖြစ်တဲ့အထိကြည့်နော်သတိထားတာနဲ့ဉာဏ်ဖြောင့်ကြည့်သတိထားနဲ့ဉာဏ်ဖြောင့်ကြည့်တဲ့လူတယောက်ဒီထုံကြည့်တဲ့အခါမှာပို့ပြီးတော့အာကောင်းလာတယ်ဘာလို့အာကောင်းလဲဥပေက္ခပေါင်းလိုက်ဟုတ်လားအဲ့တော့ကိုကခြုံကြည့်တဲ့အခါမှာကိုယ့်ကိုယ်ကိုပြန်ပြီးတော့ကဲခိုက်ပြီ။ခြုံကြည့်တဲ့အခါမှာညံဖြစ်နိုင်တယ်။ဟုတ်လား။ကိုယ့်ညံလေးအခါရှိရင်ညံဖြစ်နိုင်တယ်။သို့မဟုတ်အိုက်ကြည့်တဲ့ချိန်မှာပဲကိုကအိန္ဒြေညီညွတ်မျှတပြီးတော့ကြည့်တာအားလုံးပုံမှာအားလုံးပုံမှာအဲခုနကဖြစ်စဲလေးတွေပုံမှာဖြစ်စဲပြက်ဖြစ်စဲပြက်ကိုသိနိုင်တဲ့ညံရှိတယ်ဆိုရင်ခြုံကြည့်တာပိုကောင်းတယ်ဟုတ်လားဖြစ်စဲပြက်ကိုမသိနိုင်ရင်တခုတည်းပြန်ကျင်ပါတခုတည်းပြန်ကျင်ပါဟုတ်တယ်မလားအဲ့တော့တခုကျင်လိုက်အများကျင်လိုက်ကျတော့ခဏခဏဒီမှာသိတယ်တခုကျင်လိုက်အများကျင်လိုက်ဟုတ်လားတခုတည်းကျင်တာလည်းအာတာကျအာနေရရှိတယ်အများကျင်တာအာတာအဲ့လိုကျင်ကျင်နဲ့နော်တခုတည်းကျင်ညံဖြစ်ခြုံကြည့်ညံဖြစ်အဲ့တော့တခုတည်းကျင်ညံဖြစ်နဲ့ခြုံကြည့်ညံဖြစ်နဲ့ဆိုရင်ခြုံကြည့်ညံဖြစ်ကအပူကောင်းတယ်အပူကောင်းတယ်။ဒါဆိုသူကကန့်ညှိမှုမရှိတဲ့ကြောင့်နော်ကန့်ညှိမှုမရှိဘူးရွေးချယ်မှုမရှိဘူးနေရာဆွဲလမ်းမှုမရှိဘူးနာမည်ဆွဲလမ်းမှုမရှိဘူးသူကအပူကောင်းတယ်နောက်တစ်ခုကဘာပေါ်ပေါ်ကြည်တတ်တဲ့ကြောင့်အပူကောင်းတယ်။သုံးကြည့်တဲ့ကောင်ဘာမှမကြည့်တော့ဘူးလေ။မားမီတော့ဘာပေါ်ကြည့်တတ်တယ်ကြည့်တိုင်းညာဖြစ်ကြည့်တိုင်းညာဖြစ်တဲ့ကြောင့်အပူကောင်းတယ်။ဟုတ်လား။အဲဒါဒီနှစ်ခုကိုဒါလူတိုင်းကြည့်ရမှာလူတိုင်းကြည့်ရမှာအဲ့တော့ target ကပါလေဘာကြည့်ကြည့်ညာဖြစ်ရမယ်နောက်ဆုံးဖြစ်ရတယ်ဟုတ်လားဘာကြည့်ကြည့်ညာဖြစ်ရမယ်အဲ့ညာဆိုတာပါလေဖြစ်စဲမှာနော်သူ့ရဲ့လက္ခဏာနေဇာဒုက္ခအနတ္တာမတည်မြဲပေါက်ပြန်အဆိုးမရဆင်းရဲဆိုတဲ့သူ့လက္ခဏာတွေ့တာညာမယ်အဲ့ဖြစ်ပြီးမှမရှိတော့တာညာမဟုတ်ဘူးတွေ့ပြီးမှမတွေ့တော့တာညာမဟုတ်ဘူးတွေ့စဲဖြစ်စဲမှာသူ့ကိုသဘောပေါက်တာညာဟုတ်လားအဲ့တော့သူများကတစ်ခုရဲ့ကြည့်လို့ငါလိုက်ကြည့်တာလုံးဝမလုပ်ပါနဲ့လုံးဝမလုပ်ပါနဲ့သူများခြုံကြည့်လို့ငါလိုက်ကြည့်တာလုံးဝမလုပ်ပါနဲ့ငါလှုပ်ချင်လို့လှုပ်တာဘာလို့လှုပ်တာလဲဟုတ်လားတစ်ခုရဲ့ကြည့်တာငါအားဆိုင်နေလို့ကြောင့်ငါခြုံကြည့်လိုက်တယ်ခြုံကြည့်လိုက်တော့မှညာမဖြစ်လို့တစ်ခုရဲ့ကြည့်တယ်ငါလှုပ်ချင်လို့လှုပ်တာဖြစ်ရတယ်ဘာလို့လှုပ်တာလဲမဖြစ်လို့လှုပ်တာဟုတ်တယ်မလားငါညာမကောင်းလို့ငါကနေ့စနစ်ပြောင်းတာခြုံကြည့်လိုက်တစ်ခုရဲ့ကြည့်လိုက်တစ်ခုရဲ့ကြည့်လိုက်ခြုံကြည့်လိုက်ကိုညာထက်တန်လာအောင်နေ့စနစ်ပြောင်းတဲ့အနေနဲ့ကျင့်ပါသူများပြောလို့ကျင့်တာလုံးဝမလုပ်ပါနားလည်လားနော်ကိုလှုပ်ရပုံပါပဲကိုလှုပ်ကိုကြည့်ပြီးတော့ကိုဟာကိုဘယ်လိုသွားရင်ကောင်းမလဲဒီလိုသွားရင်ပိုကောင်းတယ်ဒီလိုသွားရင်ပိုကောင်းတယ်စသဖြင့်ဟုတ်လားကောင်းတဲ့ဘက်ကိုလာသွားမှာပေါ့သူများလှုပ်တဲ့လှုပ်လို့လှုပ်လို့မရဘူးသူများကိုလည်းတူတာမဟုတ်ဘူးတော်နေတကောင်မဲထိုင်ရှုတယ်လမ်းလျှောက်ရှုတယ်အားသာချက်ရှိတယ်အားနည်းချက်ရှိတယ်ဟုတ်တယ်ပါထိုင်ရှုတော့ငြိမ့်နေစူးစိုက်လို့ပိုကောင်းနေလမ်းလျှောက်တော့ခြုံကြည့်တဲ့သဘောမျိုးတက်ရောက်တယ်လမ်းလျှောက်တာခြုံကြည့်တဲ့သဘောမျိုးတက်ရောက်တယ်ထိုင်ကြည့်တာတကူတည်းစူးစိုက်ကြည့်တဲ့သဘောမျိုးတက်ဒါလေးထုံနေတကောင်မဲဘယ်အချိန်မှထိုင်နေဘယ်အချိန်မှလမ်းထားလျှောက်နေတန်ကြောင်းခောက်လို့ထားလျှောက်တာလုံးဝလည်းမကောင်းသူများလျှောက်လို့ခောက်လျှောက်တာလုံးဝလည်းမကောင်းသူများထိုင်လို့ထိုင်တာလည်းလုံးဝလည်းမကောင်းကိုအကျိုးအမြတ်အတွက်ကိုလှုပ်တာဆိုရင်လက်ခံဟုတ်တယ်မလားအဲ့ကိုကကိုပဲကိုစမ်းစစ်နေရမယ်တရားအထုတ်သူကငါဘယ်လိုကြည့်တာငါအတွက်အကျိုးရှိတယ်ဆရာကတော့ကြည့်နေဒီလိုကြည့်ခိုးလို့ကြည့်ဒီလိုကြည့်ခိုးလို့ကြည့်တယ်တင်ထားတယ်အဲ့ဒါကိုကိုပေါ့ဘယ်ပု္ပ္ပစာကိုဘယ်နည်းနဲ့တွေ့အဆင်ပြေမလဲဆိုကိုပေါ့လောရမှာနားလဲအဲ့တော့နောက်ခုလုံးတော့တတ်ထားရမှာနော်ဘယ်အချိန်မှခြုံကြည့်မယ်ကိုပေါ့ဆုံးပြ
ရဲ့ချီမာတစ်ခုရဲ့ကြည့်မယ်ကိုပါအောင်ဆုံးပြ။နားလဲလား။နှစ်ခုလုံးကျင့်ရမယ်။သူများပြောလို့ကျင့်တာမဟုတ်ဘူး။ကိုကကျင့်ကျင့်တဲ့ခင်လို့ကျင့်တယ်။တစ်ခုခုမှမတိုးတက်လို့ကျင့်တယ်။ဟုတ်လား။ဒီလိုသွားမယ်။အဲ့တော့ခုနတစ်ခုကြည့်ရတယ်ခြုံကြည့်ခြုံကြည့်ရမယ်တစ်ခုကြည့်စအောင်။ကျွန်တော်တို့တင်လိုက်တဲ့ခါမှာနည်းနည်းလေးအကြံပေးဆန်တယ်။တကယ်တကယ်တော့ကြည့်ရင်ကြည့်ရင်လည်းသူ့ဟာသူပြောင်းသွားတာကောင်းဆုံး။နားလေလားကျင်းကျင်းနဲ့သူကသူကြောင်းတော့ကြုံဘူးလားကြုံဘူးလားကြုံဘူးပါလေမပြောတတ်ဘူးလားနော်ကြုံဘူးတယ်ကောနာသီးကလေးကြည်နေပူရဲတိုးရဲတင်းနဲ့တိုးရဲလှုပ်တယ်ဟာလားပူရဲတင်းနဲ့တိုးသွားတယ်ပြဲတယ်ပြည့်တယ်သူကျင်းကျင်းနဲ့နာသီးကတခုတည်းမဟုတ်အများကြီးတွေ့လာတယ်ကြုံဘူးလားဟာလားဟုတ်တယ်ဆရာအခုကခြုံပြီးတော့ထိုင်းလိုက်တည်းကဟိုအကုန်လုံးကိုခြုံကြည့်တဲ့အကျင့်ကဟိုအဲ့ဒါဟိုနေရာတကာမှာအာယုံကပေါ်တော့အဲ့ဒါကိုကြည့်ကောကင်းျတယ်င်းလကေျင်းတဲ့နောက်အဲ့ဒါစာကောနင်းာယူအဲ့ဝဲတော့လောက်အခုဆရာခုနနိုင်ရပြောမသရှိလိနုဲ့နာယူနဝိဲုင်ရင်စလောက်ကြာသွားတဲ့ခါမှာအဲ့တခုတည်းဟိုနည်းနည်းလေးဟို site ဟိုတခုတည်းကဟိုပါပေသါူ့သိမိပပါိုလေပြီးထသိူသရိှားမိတပာါပေါ်လသာူဟုတ်ပြီအဲ့တော့အဲ့ဒါကိုဖြစ်စေချင်တာကြည်ရင်ကြည်ရင်နဲ့သူ့ဘာသူစူးစီးသွားတာဟုတ်ပါလားကိုကစူးစီးတာမဟုတ်ဘူးငါကိုကငါပြင်လိုက်ဦးလားဆိုကိုပြင်လိုက်တာကလွဲချော်တာလေသူ့ဘာသူစူးစီးသွားတာကောင်းတယ်ခုနကတခုတည်းကြည်ရနေပြီလေယောဂီတွေကြုံမှုပါလေကျင်းကျင်းနဲ့တပြားတွေပါထပ်တွေ့လာတာအဲ့ဒါပိုကောင်းတယ်ဒါလည်းလားနော်အာယုံနဲ့စိတ်နဲ့သူ့ဘာသူယူသွားတာအကောင်းဆုံးပဲကိုကဘေးကကြည့်နေမှာဟုတ်လားကိုကခြုံကြည့်နေတယ်ခြုံကြည့်နေရနေပြီစိတ်ကနေပြီတခုတည်းစူးစီးသွားတယ်ခုနကတင်ရှားတခုတည်းစူးစီးသွားတယ်အဲ့ဒါစကြည့်အဲတခုတည်းကြည်ရနေအများကြီးထပ်တွေ့လာတယ်စကြည့်တော်ပါလားအဲ့နော်โอเคပါစီကျဟေုတ်ဇူပးတြင်ီပါစီအဲအဲ့တော့တော့မမကြီးမောအနတ္တသဘောလေးချက်နေတယ်ဆိုတော့ကကြာအနတ္တသဘောလေးနဲ့ပြောပြလာအောင်နော်အဲ့တော့အနတ္တဆိုတာကဇာဘူးနာဝနဲ့ဟုတ်လားပေါင်းဆက်တဲ့အနတ္တရှိတယ်တွေ့ပြီးမှစင်ကျင်တဲ့အနတ္တရှိတယ်အဲ့ဒါကိုကျွန်တော်ခုသင်ပေးနေတာပေါ့ဟုတ်လားဟိုအာမရုပ်ကင်းကအနတ္တသဘောပါပဲဒါမှမဟုတ်ဝေနာတက်လာတဲ့အနတ္တသဘောပါပဲအနတ္တကိုသုဒ္ဓမြာနဲ့ကြာဘူးပြီးမှပေါင်းဆက်တာအနတ္တပေါင်းဆက်ရင်ရှိရတာပိုးလွယ်တယ်လေနော်အနတ္တပေါင်းဆက်ရင်ရှိရတာပိုးလွယ်ခဏလေးဒါကအရှိကမတွေ့သေးဘူးနတ္တနှလုံးသွင်းနေသွားလို့ရတယ်သူကပြနေတာဗျာအကြည့်မယ်အရှိကတွေ့တယ်အဲသူပြတာပဲငါကြည့်မယ်မတွေ့ခင်လည်းနတ္တနှလုံးသွင်းထားလို့ရတယ်တွေ့စဲမှလည်းနတ္တနှလုံးသွင်းထားလို့ရတယ်နောက်တော့ကတွေ့နေစဲညာဖြစ်နေပြီဟဲ့လားတွေ့တယ်ညာဖြစ်တယ်တွေ့တယ်ညာဖြစ်တယ်တွေ့တယ်ညာဖြစ်တယ်ဘုညာမျိုးမင်းအဲ့နေတာရောက်နေတွေ့တယ်ညာဖြစ်တယ်အဲ့ချိန်မှလည်းနတ္တပေါင်းဆက်လို့ရတယ်ဟုတ်တာကြီးပဲဟုတ်လားအဲ့အထိကိုတည်တဲ့နတ်တာမဟုတ်ဘူးပေါင်းဆက်တဲ့နတ်တာပဲရှိနေသေးတယ်နော်ကို့လုံကချုံးမှုရောပေါင်းဆက်တဲ့နတ်တာပဲရှိနေသေးတယ်နတ်တာညာလည်းမဟုတ်သေးဘူးဟုတ်လားကြားဘူးတဲ့နတ်တာနဲ့ပေါင်းဆက်ပြီးတော့လေ့ကျင့်နေတာပဲရှိနေသေးတယ်နတ်တာမြောက်သေးဘူးအဲ့တော့ဘယ်ချိန်မှရောက်မှာနေဆာကိုတွေ့ပါများရမယ်။တခြင်းပြခြင်းတွေတွေ့ပါများလာပြီ။နောက်ဥပိ္ပခာလည်းထားလာပြီ။ခုနအနတ္တပေါင်းဆက်တဲ့အနတ္တနဲ့ဥပိ္ပခာထားတယ်၊သူတိုင်းထားတယ်၊တွေ့ပါများတယ်၊ပြက်ပါများတွေ့ပါများတယ်၊ပြက်ပါများတွေ့ပါများတွေ့ပါများ။ဉာဏ်နဲ့အကောင်းနေပြီ။နော်။ပေါ်တာနဲ့ပြက်တာနဲ့လည်းတည်နေပြီ။ပေါ်လိုက်ပြက်လိုက်ပေါ်လိုက်ပြက်လိုက်တွဲလိုက်လည်းတည်နေပြီ။တည်ရလည်းကောင်းနေပြီ။ညာအားလည်းကောင်းနေ။အဲ့ချိန်မှာနော်ယောဂီကဘာဖြစ်လာလဲစိုက်တာလေးတွေဖြစ်လာတတ်တယ်။အာဒါလေးတွေကတော့ဒီဖြစ်ပျက်လေးဘရော့ဆုံးမှလဲဆိုရက်မျောတာလေးတွေဖြစ်လာတတ်တယ်။နော်။တွေးတာလေးတွေဖြစ်လာတယ်။စိုက်တယ်
မျောတယ်တွေးတယ်အဲ့စိတ်ဝင်လိုက်တာ ਨੇ ခုနရှုခွဲပြောက်သွားတယ်မသိတော့ဘူးအဲ့စိတ်ဝင်လိုက်တာ ਨੇ ခုနညံပေးရသွားမှမသိတော့ဟုတ်လားခုနညံလေးအလုံးဖြစ်နေတာတွေးတယ်ပြက်တယ်တွေးတယ်ပြက်တယ်တက်ခနဲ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 ညံလေးအားကောင်းတယ်အဲ့အချိန်မှာခုနအတွေးတော်၎င်းအမျောတော်၎င်းတောင်းတမှုတစ်ခုခုအားတမှုကြိုက်လိုက်တစ်ခုဝင်လိုက်တာ ਨੇ အရှုပ်ခွဲပြောက်သွားတယ်အញ្ញံပြတ်သွားတယ်အဲ့ကြိုက်တာမျောတာတွေးတာဘာကြောင့်လဲအတားကြောင့်ဟုတ်တယ်မလားနော်အတားကြောင့်အဲ့ဒါကိုကမြင်ရတယ်ဒီကောင်းนี่အတ္တပေါ်လာတဲ့နဲ့ကိုယ်စိတ်ကဘရောပြောက်မှလေးလို့တွေးလိုက်တာနဲ့ကြည်ဟာသူ့ကပြောက်သွားတယ်အဲဒါဆိုငါဖြည့်ပြည့်ဆုံးတော့မှာပဲလို့ထင်လိုက်တာနဲ့ကြည်ဟာပြောက်သွားတယ်အဲဘရောပြောက်မှလေးလို့ဘရောဆုံးမှလေးလို့ဟန်ဘာများထပ်တွေ့ဦးမလဲဆိုကိုယ့်ရဲ့ဒီဖြစ်ရင်နဲ့ဖြစ်ပေါ်လာတဲ့စန္ဒအတ္တလောဘကပေါ်လာတာနဲ့ထွက်လာတာနဲ့ဝင်လာတာနဲ့ပေါင်းလိုက်တာနဲ့ကိုယ့်ရဲ့အလုပ်ပြည့်ပြည့်သွားတာပြည့်ပြည့်သွားတာအဲ့ဒါဘာတွေ့ရှိတာဆိုအတ္တကိုတွေ့ရှိတာဟုတ်လားသူကသူစိတ်လေးအလုံးလုံးနဲ့သူကသူတီးလိုက်ညံပြေးလိုက်တီးလိုက်ညံပြေးလိုက်အလုံးလုံးနဲ့ကိုယ့်အတ္တလည်းဝင်လိုက်တော့သူအလုပ်ကပြတ်သွားခဏခဏပြတ်လိမ့်မယ်ခဏခဏပြတ်နေမယ်နော်အဲ့အတ္တဝင်ရှုပ်လိုက်တာနဲ့ခဏခဏသမထမ်းပြတ်ရှုနေရှုနေရှုနေနဲ့ဘရောပြောက်မှလဲကအတွေးလေးဝင်အဲကောင်းလိုက်တာလဲအတွေးလေးဝင်တော့အဲခုနအရှုခံပဲပြောက်တော့မှမသိတော့အဲအတွေးနောက်ပါတော့အဲကြိုက်တဲ့နောက်ပါတော့ဒါယောဂီတိုင်းဖြစ်မယ်ယောဂီတိုင်းဖြစ်မယ်အဲ့ဒီခါကျတော့အဲ့ဒီကောင်ကြီးအဲ့အတွေးကြီးအတ္တကြီးလောဘကြီးထွက်လာရင်ညာပြက်ပြက်သွားတဲ့ခါကျတော့အဲ့ကောင်ကြီးမထွက်လာဘာလို့ရလဲဆိုတော့ညာမပြောင်းတော့တာပေါ့လို့လည်းဒီပဲဟုတ်တယ်မလားညာမပြောင်းတော့တာအဲ့ညာမပြောင်းလုပ်တဲ့ခါမှာပို့ပြီးတော့ညာဘက်ကိုဇောင်းပေးရတော့တယ်အာတစ်ချက်လေးမှအလုတ်ခံလို့မရတော့နော်ဝင်ပါလို့လည်းမရဘူးသူ့ဘာသူဖြစ်နေရလဲသိရမယ်ညာလည်းဖြစ်ရမယ်သူ့ဘာသူလည်းဖြစ်နေတယ်ညာလည်းဖြစ်တယ်ဝင်လည်းမပါဝင်ပါလို့မရဝင်ပါလို့မရဆိုတော့ဒီညာကုတ်လုံနေတယ်အာဒီကောင်ပါနဲ့ပြန်ပါမယ်ဒီကောင်ပါနဲ့ပြန်ပါဒီကောင်ပါနဲ့ပြန်ပါဟုတ်ပါလားအဲ့တော့မှဒီကောင်မပါဖို့အရေးညာကဦးစားပေးပြီးတော့သူ့လုပ်ကိုသူပို့ပြီးတော့လှုပ်လာပို့ပြီးတော့လှုပ်လာနော်အတ္တကိုဝင်ခွင့်မပေးဒိဋ္ဌိကိုဝင်ခွင့်မပေးလောဘကိုဝင်ခွင့်မပေးကိုညာနေဆက်ရေးပဲဥသာပြီးလောက်ဟုတ်လားကိုညာဆက်ရေးဥသာပြီးလောက်တဲ့ခါမှာညာကအားကောင်းလာတယ်ညာဥဆောင်လာတယ်ခုနအတ္တကနေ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 သွားပြီးတော့သူကငြိမ်ဝတ်သွားတယ်အမြင့်တော့မပြတ်သေးဘူးဒါအကျင့်နဲ့အကျင့်နဲ့အတ္တလျှော့ချတာဒိဋ္ဌိလျှော့ချတာဖြစ်ခြင်းညလုံးလုံးမပြုတ်သေးဘူးအပင်ကြမှာပြုတ်မှာကျင့်စေကျင့်စေမှာဒီကောင်းနေမထကြွအောင်ပဲကျင့်နေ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 အဲ့ချိန်မှာဒီရင်ကလည်းပြောဦးတယ်ညာအားကောင်းရင်အနတ္တနဲ့ပေါင်းစပ်ပါအဲ့ဒီပုံမှာဒီကိုရှုနေတဲ့ကမ္မထံအရှုကဒါမို့ကိုညာပုံမှာကိုကသွားကြိုက်လိုက်တာနဲ့ตายရလိုက်တာနဲ့ကိုအတ္တဝင်သွားတာနဲ့ပြက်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 သွားတာဒါကစာလုံးပြောတော့ဥပ္ပကိလေသာလို့ခေါ်တယ်ကိလေသာဝင်ဝင်ပါကိလေသာဝင်ဝင်ရှုပ်တာไอ้กิริยาวนๆชุบนี่ล่ะคณะคณะตุ่ยบ่มาล่ะโดมะดีกองวนชุบลงไม่ผิดกูก็แลดีอชุกันบ่มาซะกองญานบ่มาซะกองลักษณะบ่มาซะกองวนปาลงไม่อยากกูงาสันนาริงาอัตตริวนแท้ลงไม่อยากกูตู้ดีใจเบ้อะล่ะลุลุกิงกิงจีญามายามเเสือเราน้าเหล่ล่ะไอ้เฉิงจาเรามาอนัตตะสะไปแล้วอลุลุအဲ့တော့အဖြေပြောရရင်အတ္တကိုမြင်ပြီးတော့မှအနတ္တကိုထားကောင်မှသိတယ်ဟုတ်လားနော်
အတ္တကိုမြင်ပြီးမှနောက်တစ်ဆင့်ပြောရင်အတ္တရဲ့အပြစ်ကိုမြင်ပြီးမှအတ္တဒုက္ခပေးတာကိုခဏခဏကြုံပြီးတော့မှအဲ့အတ္တကိုမဝင်အောင်လို့အတ္တမဝင်အောင်ကဘယ်လိုလုပ်ရလဲဆိုတော့ရှေးအရှုခံဉာဏ်အလုံးကိုဝင်မပါဘူးအနတ္တနဲ့နေရမယ်ဆိုတာသိသွားတာ။ဒါကအနတ္တကိုကြည့်နေနောက်တနည်းထပ်တိုးပေးလိုက်တာ။နော်အရင်သင်ခဲ့တာကအာမတုခေအနတ္တနဲ့ဆင်ခြင်းအာတုစေမှာအနတ္တနဲ့ပေါင်းစပ်။အခုနောက်တစ်ဆင့်ဟုတ်လားအတ္တရဲ့စူဂျိုးတွေမြောင်ကြည့်အတ္တဝင်ရှုပ်တဲ့အခါဉာဏ်ပြက်ပြက်သွားတယ်။အဲ့တော့အတ္တဝင်မရှုပ်အောင်ဘယ်လိုလုပ်လဲ?သူ့တိုင်းထားလွတ်လွတ်ကြည့်ရလား?ဒါကအကောင်ချင်းနဲ့မိလေနော်ဟုတ်လားအခုအချိန်ဒီဒေဒီမပြုတ်သေးဘူးပြုတ်သေးဘူးနော်ဒေဒီမှမပြုတ်သေးဘူးဗကလိတမှမပြုတ်သေးဘူးအခုကဘာလဲဆိုတော့အတ္တအနတ္တအားပြိုင်တုံးပဲရှိသေးတယ်ညာကညာကအနတ္တကိုဟိုပေါမခေါမသူ့ဖေဘာပေးမှဖြစ်မယ်ဆိုတာညာသိလာတယ်ဘယ်အတ္တကထွက်ထွက်လာလို့ဒေဒီကထွက်ထွက်လာလို့နားလဲလားဒါတော့မမကြီးမောင်တို့ဦးမျိုးမင်းတို့နောက်ဆင့်တော်ဝင်းမင်းတို့ဟုတ်လားကျင်းရမယ်နားဆင့်လေဟုတ်လားအဲ့လိုကိုဝင်ပိုင်ပြက်ပြက်သွားတာကိုလူတိုင်းကြုံဘူးတယ်အဲ့ဝင်ပါလို့ပြက်တာကိုဘယ်လိုပြင်ရမှန်းဘယ်သူမှမသိဘူးခက်တာအဲ့မှာပဲအဖြေကဟုတ်တယ်မဝင်ပါလိုက်ရင်ပြက်သွားတယ်ဝင်ပါလိုက်ရင်ပြက်သွားတယ်အဲ့ဝင်မပါအောင်ဘယ်လိုလုပ်မှမသိဘူးလွယ်လွယ်လေးဟုတ်လားအဲ့ရှိရရှိကံကိုသူ့တိုင်းတာဒဇင်းလူကြီးဏိကများသည့်ညာတော့မလို့စင်နဲ့ညာတော့မလို့စင်နဲ့သူ့တိုင်းသားဆိုစမထားလိုက်တယ်ဘာညာမလည်းမဖြစ်တော့ဆိုတော့သွားပြီနော်ညာလည်းမလို့စင်နဲ့သူ့တိုင်းနဲ့သာတိညာညာလည်းတိနားလဲလားအရာဘီအတ္တမကြီးထွားအောင်ကျင့်နေတာဒိဋ္ဌိတွေမကြီးထွားအောင်ကျင့်နေတာဒိဋ္ဌိတွေယောပေါင်းကျင့်နေတာအကျင့်နဲ့ပယ်နေတာလို့ယူဆပါသတ်မှတ်ပါဟုတ်တယ်လေကိုကြည့်မှပယ်တာလေကိုမကြည့်ဘူးပယ်မလို့ဟုတ်လားလူတရားထင်တာကြီးကြီးကြီးနဲ့ဘွားဆိုနိဗ္ဗာန်နဲ့ရောက်ဒိဋ္ဌိတည်းလဲဝုန်းဆိုပြုတ်သွားလို့ထင်တာပယ်ဟုတ်ပါမလို့ဟုတ်တယ်မလားဒီနေရာမှာအားပြိုင်မှုတွေရှိနေရတယ်တော့မမကြီးမောင်အင်္ဂလိပ်လိုရလေရနော်အဲ့ဒါဒီအားပြိုင်မှုမှာကစစ်ပွဲတစ်ခုလိုပဲကိုကအားသာခြင်းကိုကဒီစနစ်ကောင်းအောင်လုပ်ဟုတ်ပါလားအဲ့ဒါပဲဖြေရနော်ကိုကအဲ့အားပြိုင်နဲ့ကိုင်းနဲ့ရောက်သွားတယ်ကြီးကြီးညာဖြစ်ညာဖြစ်အတွေ့ဝင်ပြုတ်စုပြက်အညာဖြစ်ဟိုကဖြစ်ခြင်းပြုတ်စုပြက်အတစ်ဖက်ကကိုကဗာလဲနေုံကျွန်တော်ဆရာတော်ကြီးဒီရွှေဥမင်ဆရာတော်ကြီးမူလဆရာတော်ကြီးဗာပြောလဲဆိုဟိုဗားတစ်ပြန်ကြားတစ်ပြန်နေကွာတဲ့ဟုတ်လားမင်းကဗားတစ်ခါမှမပြောင်းကြားရွယ်စော်နေတာပဲတဲ့အဲ့လိုဖြစ်နေအဲ့ကိုကလည်းပြောင်းအောင်ဟုတ်လားကိုကလည်းပြောင်းအောင်ကိုပြားမယ်ဆိုတာကိုကဂိုးသွင်းမခံအောင်လေ။ तू ကထွက်လာရင်တော့ခြောက်သွားမှာပဲ။အတွေးမဝင်အောင်ဘာလုပ်မလဲ။မကြိုက်အောင်ဘာလုပ်မလဲ။အရှိရဟာကိုညာလဲဖြစ်ပါ၊တိရညာလဲတိပါ။သူ့တန်းနဲ့ထားပါ။အဲ့ဒါ။ဟုတ်ပြီလား?တော့မမကြီးမ။နော်။အနတ္တဆိုတဲ့စကားလုံးကြတော့အနတ္တလေးထပ်သင်ပေးတာ။ဟုတ်တယ်ဆရာအဲ့ဒါလေဟိုဟိုဘယ်လိုပြောရမလဲကိုယ်စိတ်ထဲမှာတော့ဟိုရှုမှတ်တာကောင်းနေတယ်ဟိုဖြစ်ပြက်သဘောတွေကိုလည်းမြင်မြင်မြင်တွေ့နေနေတထယ်င်လာတဲ့အချိန်မှာပဲသူကလောဘလေးကထွက်လာတက်ရလောာပိုအပိုဲပြီးတော့ဟိုတွေ့ခြင်းရောဘာဖြစ်လို့ဒီကနေ့မတက်တာလဲဆိုပြီးတော့စိတ်ကနည်းနည်းတိုးလာရောဆရာအဲ့ဒါလေးတွေကိုလည်းမြင်တယ်မြင်တဲ့အခါကျတော့အဲ့စိတ်ကိုပြန်ပြန်ပြီးတော့ပြင်တာပေါ့ဆရာပြောစိတ်အေးပြန်ထားဆိုတော့အဲ့ဒါကဟိုဘယ်မှာသွားအကျိုးဖြစ်လဲဆိုတော့နေတိုင်းဟိုလူမှုဆက်ဆံရေးမှာကြတော့သွားအကျိုးဖြစ်တဲ့စိတ်ကအယံငြိမ်သွားတယ်ဒါတိတ်ပြီးတော့ကောလင်းောပြီဘဒေါသမဖြစ်တော့ဟုတ်ပြီအဲ့တော့အားလုံးကကိုယ့်ရဲ့ခန္ဓာလိုပေါ့ထပ်တ
အဲ့ဒါလေးအပေါ်မှာအခြေခံတာပဲနော်အဲ့တော့ညာလည်းဖြစ်စီကိုယ်လည်းလွတ်စီသမကတ်နဲ့အားထောင်ကျင့်ကြမှာဟာညာလည်းဖြစ်စီကန့်ညှိမှုနဲ့လွတ်စီသူညာဖြစ်မှာကန့်ညှိမှုတွေရှိတယ်လို့အများကြီးပဲညာဖြစ်တယ်ညာဖြစ်တော့အားထောင်ကြိုက်တယ်ခြင်နာတယ်ကျုပ်ဆိုမာနာတွေတက်တယ်ဟာငါတွေ့ခဲ့တာဘလို့ကြီးအဲ့တွေ့ခဲ့တယ်ဆိုတာအဲ့စိတ်လေးဖြစ်တဲ့အချိန်လေးမှာဖြစ်တဲ့ညာအဲ့စိတ်လည်းမရှိတော့အဲ့ညာလည်းမရှိတော့တတိပဲကြံခဲ့တာဟုတ်တယ်မလားအငါတရားစခန်းဝင်တော့ဘာညာစင်နေဘလောက်ထိနာခဲ့တာအဲ့တုန်းကအဲ့ညာအခုမရှိတော့အဲ့ဒီလိုတိုင်နာရင်ရှင်းတဲ့တော့ဟုတ်တယ်မလားနော်တချို့လဲအမနေ့ကတနေ့ကရှိတာကောင်းလိုက်တာဒီလိုလေးတွေ့တာအဲ့ဒါလေးသွားစုပ်ကန်လိုက်တာ ਨੇ ဒီနေ့ရှိလို့မရတော့တော့ပါလားအဲ့တော့ဖြစ်စေမှလည်းတီးပါတီးပြီးရင်လည်းတီးတဲ့အတိုင်းပဲထားလိုက်ပါအဲ့ထားလိုက်ပါလဲတင်ရအောင်နော်မထားခဲ့တဲ့လူတွေအများကြီးပဲထားဖို့ထားခဲ့ရမှာဟဲ့လားအဲ့ဒါယူသတ်စုပ်ကန်လိုက်တာ ਨੇ ဆက်ရှိလို့မရတော့အများကြီးပဲသူလည်းခုနကအတ္တအုပ်စုပဲအတ္တမာနဒိဋ္ဌိလောဘအဘိဓမ္မာတရားလေလောဘဒိဋ္ဌိမာနတုံးစုတဲ့ပဲဟုတ်ပါလားဒါတွေရှင်းထုတ်အောင်ပါဒါတွေရှင်းထုတ်အောင်ပါညာတော့ဖြစ်တယ်ညာဖြစ်ပြီးနောက်ွယ်မှာကုလားကိလေသာလိုက်တာပူကြောက်ကြကောင်းတယ်နော်ညာဖြစ်ပြီးမှကိလေသာလိုက်တာပူကြောက်ကြကောင်းတယ်ညာမဖြစ်ပဲကိလေသာလိုက်တဲ့လူကသူ့အရာမာနသိမ့်မတက်ဘူးညာဖြစ်ပြီးမှကိလေသာလိုက်တဲ့လူကမာနတက်တယ်တင်ရလည်းခက်တယ်ချွတ်ရလည်းခက်တယ်对吧？写的他爸没。你看，为啥呢？千里的玻璃，那好了，娘嘞偏要娶阿妹，干尼母嘞么偏要得理他阿妹，道理对不啦？好不啦？哎呀，娘嘞偏阿妹，干尼母嘞么偏要什么？可能哪吒拦江不住，要倒霉，咋了？好了，你啥娘偏偏嘛？你啥娘不？对吧？娘的嘛？ဒါဒီကြီးပဲဆိုတဲ့အနတ္တသဘောဝင်လာမှာလေအနတ္တသဘောဝင်တဲ့အချိန်မှာအဲ့ကံ့ညှိမှုနဲ့အနတ္တနဲ့ဆန့်ကျင်ပဲလေကိုကကံ့ညှိတယ်လိုချင်တယ်တရားရတယ်နစ်သက်တယ်ဆွဲလန်းတယ်တွေးတယ်ဆိုတာအဲ့ဒါအတ္တဟာကိုကသွားချင်တာအနတ္တလုပ်နေတာအတ္တအဲ့နေရာကြားရတယ်နော်ကဲโอเคတင်ပါမကြီးပါเจတိสုးุတเက်จလมာามှาပါโอเคเจสุบาแกดอกินเยซูอภิไลบอมดอกินเยซูโอเคโอเคเสียโอ้มิงลาบาเสียโหอะลฮิะไอ้ดิไอ้คลีโอลิเสียโหตะคาร้องก็เลยโหจมาเลยตะคาเมียวรอลิโหมนีอกบตุะคลูาอ่ะเบอา๊เละยสรุปสิทธิ์แท้มาลิโหอัตตะบาลงရှင်ดีโหบาเลยดีโหอะไรบ่ดีเช่นไม่ได้โหอะไรโอเคโหชื่อไม่ได้ผู้บาเลยสรุปดีชุสิทธิ์แท้มาตัวตรีวิริยะตมะรีปัญญาตรุหาตรุไปอลุลงนี่มาดาลิงโหกูว่าดีอชุกันเลยတွေ့มั้ยဖြစ်ๆတွေ့มั้ยတွေ့เสียရှိญาติတွေ့နိုင်น่ะบ่เนาะไอ้ที่แท้มาเออตบว่าโหตรุหาตรุอลุลงนี่ได้หาโหเออโกอัตตาบ่โหดาวใจได้ไม่ใจผู้โหว่ามีจริงนะมีงล่ะไม่ตีผู้บาญญาสุดแล้วอตวยนี้ตะคู่บ่โกยะสันดาลิแท้ไล่ตาเนี่ยคุณน่ะชุสิทธิ์ดีเยอลุกะเป็ดตัวไปแล้วบ้ามาใชเม่ียเนาะอูลิโหตะคาแล้วโหจมาแล้วซวยนี่บาเลยเสียแล้วဟိုပါဘောเนาะအဲ့ဒါလေးကိုမှန်တယ်ဆိုတော့ပြောပြအဲ့တော့အတ္တဒီဟိုပါတယ်မှာပေါ့ဒီအိန္ဒြေညှိနေတဲ့အချိန်မှာဒီအတ္တဝင်ပါလို့ကိုမရအောင်အတ္တပါလိုက်တာเนี่ยခုနရှုစိတ်တရားဟိုပြတ်သွားတာပဲဟိုပစဉ်ကလေးဖြစ်ကုန်တာပေါ့အမှန်တို့ပဲဟိုတို့ညှိအလုံးလုံးနေတဲ့အချိန်မှာနောက်တစ်ယောက်ကလာဝင်လိုက်တဲ့အချိန်မှာအနှောက်အယှက်ဖြစ်သွားတယ်လို့ပေါ့အဲ့လိုလေးမြင်ထားပါပါဆရာအဲ့ဆရာလည်းဟိုတခါတုန်းကလေဟိုဒီမှာလည်းပြောဦးပါဟိုဟာအတ္တမပါနဲ့အိန္ဒြေညှိနေတဲ့အချိန်မှာအတ္တမပါနဲ့ပေါ့နော်ဆရာအဲ့ဒါလေးကိုလည်းမပြောဘူးအဲ့ဒါလေးတစ်ချက်ရေနောက်တစ်ခုကဆရာလည်းဟိုတစ်ခါတော့ကဟိုပြောဘူးပါတယ်သတိနဲ့ဉာဏ်လေးနဲ့ဆက်နေတဲ့အချိန်ပေါ့တဘောကဒီဉာဏ်လေးဖြစ်နေတဲ့အချိန်ပြက်ကလေးတွေမြင်နေတဲ့အချိန်မှာအဲ့အချိန်လေးမှာရောက်လာရောက်လာရင်းနဲ့ဆရာဝရိယကိုအဲ့ဒီအချိန်ဝရိယအော်ဒါလေးကိုမြင်ပြီပဲဆိုပြီးတော့နည်းနည်းလေးဟိုညော့သွားတတ်တယ်တဲ့ဆရာသင်ပေးပါတယ်အဲ့တော့အဲ့ဒီအချိန်မှာတကယ်ကဝရိယလေးတင်ရအဲ့ဒီအချိန်ဝရိယတင်နေဆိုတော့အဲ့ဒီအချိန်မှာ
တင်ရတာလေဆရာလေးတင်ပေးထားဥပါရဆရာအဲ့တော့အဲ့ဒါကြောင့်မို့အခုဘယ်လိုလဲဆိုတော့အဲ့လိုမျိုးလေးပေါ့နော်ရှူရင်ရှူရင်နဲ့ဒါလေးတွေဆက်ဆက်ဆက်ကလေးမြင်မြန်မြန်မြန်လေးတွေမြင်မြင်မြန်လာရဲဆိုရင်ဟိုအရင်တော့အဲ့လေးတွေမြင်ပြီဆိုရင်ဟိုတော်တော်လေးဟိုဟာဖြစ်နေပြီဆိုပြီးတော့ဟိုရှော့ဆရာရှော့သွားတဲ့ပေါ့နော်စိတ်ကတခါလေးကြိုင်အဲ့တော့ဆရာလည်းဟိုတခါသင်ပေးထားတယ်အဲ့ဒီအချိန်ရောက်တဲ့အချိန်ကအရေးကြီးဆုံးပဲအချိန်မှာဝရိယလေးပေါ့လေသင်ပေးရတယ်ဆိုတော့ဆရာလည်းသင်ပေးထားပါတယ်အဲ့တော့ကိုယ်လည်းဗာလေးတော့သတိရလဲဆိုတော့ဟိုဘုဇင်ခုနှစ်ပါးမှာပထမဆုံးကအဲ့ဒီသတိပေါ့နော်သတိရနောက်ပြီးဓမ္မဝိဇ္ဇာပြီးလို့ရှိရင်တာဝိဇ္ဇာပြီးလို့ရှိရင်ဝရိယလာတယ်ဆိုတော့အဲ့တော့သတိနဲ့ဉာဏ်နဲ့ဖြစ်နေပြီဆိုလို့ရှိရင်နောက်ကဝရိယလိုက်ရမယ်ဆိုတဲ့ဟာလေးလဲဆရာလည်းအဲ့ဒါလေး point out တစ်ခါလုပ်ပြီးတော့သင်ပေးထားတော့အဲ့ဒါလေးကိုလည်းတော့ပြန်သတိရပါတယ်ဆရာသူဆရာပြောတော့လေလीဒါလေးကပို့တော့ဟိုပါပေါ့ဟို clear ဖြစ်သွားတာပေါ့နော်အဲ့လိုလေးဖြစ်ပါတယ်အခုနလည်းနောက်တစ်ခုကလည်းပါလဲဆိုတော့ဒီလိုဟာလေးတွေကိုဖြစ်ဖို့အတွက်ကလည်းအဓိကတော့အနေအဆာကိုခဏခဏမြင်ဘူးထားရမယ်ပေါ့နော်အနေအဆာကိုခဏခဏမြင်ဘူးပဲဟိုအနတ္တကိုလည်းစင်မြင်တတ်တယ်ဘုနာအနတ္တလည်းကြာခုနာဝမဟုတ်တဲ့ဘဲနဲ့ကိုယ်ပိုင်ပေါ့ကိုယ်ပိုင်တိတိလာတဲ့အနတ္တလေးဖြစ်လာအောင်လေဟိုလုံးလို့ရတယ်ပေါ့နော်ဆရာအဲ့အချက်ကလေးတွေပေါ့အခုဟိုအရင်တော့အတိတဲ့ဟာလေးတွေနဲ့နှုတ်ဆရာနောက်ပိုင်အသေးစိတ်ကလေးတွေပေါ့နော်အသေးစိတ်ကလေးတွေထပ်ထပ်ပြီးတော့ပြောပြောပြတော့ဟိုပြန်ပြန်ပြီးတော့အရင်တော့အတိခဲ့တဲ့ဟာလေးနဲ့အခုဟာလေးတွေနဲ့ဆိုတော့အဲတကယ်ရှုတဲ့အချိန်မှလည်းဟုတ်တယ်အဲ့အနေစာလေးတွေအရင်ကခက်ကြဲကြဲမြင်နေရတယ်စိတ်စိတ်ကလေးမြင်နေတဲ့အချိန်မှခုနဝရိယလေးတင်လိုက်တယ်ဆိုတာဆရာလက်တခါပြောပါလေအဲ့အချိန်မှမလျှော့လိုက်နဲ့လူတွေအဲ့အချိန်မှလိုက်လို့ရှိရင်ဟိုပါနောက်ဆိုလေအဲ့အလေးကိုလေဆရာ point out လောက်ထားဘူးပါလေအဲနောက်ဟိုပေါ့နော်ဟိုမဟုတ်ဆရာတော်ကြီးပါရင်ဆိုလေဟိုတွေ့နေပြီဆိုရင်ပြပြတွေ့နေပြီဆိုရင်ဟိုအမေဖေးတွေ့ရဆိုပြီးတော့ကကျင်းနှန်းစာလာရင်တောင်မှဟိုကမလုံးနဲ့မလျှော့နဲ့တော့အဲ့အချိန်မှာတောက်လျှောက်လိုက်သွားတော့ဆိုတာလေးလေလေဒီခါနာကြားဘူးပါလေနာဘူးပါလေဟိုဆရာတော်ဘုရားကြီးရတယ်လေအဲ့တော့အဲ့ဒီဟာလေးရအဲ့ဒီ point ဆရာတကယ်တွေ့နေပြီပေါ့အနေဆက်အနေဆက်တွေ့အချက်တွေများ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 လာပြီတွေ့လာပြီဆိုရင်အဲ့ချိန်မှာဝရိယလေးတင်ပြီးတော့ဝရိယဆိုစိတ်ဝရိယလေးပေါ့နော်ဒီဟာလေးကိုမျက်ခြေမပြတ်ဖြစ်နေဒီသတိနဲ့ဉာဏ်နဲ့ဆက်နေတဲ့အခြေအနေလေးကိုအဆက်မပြတ်တဲ့ဝရိယလေးနဲ့ဆက်ဆက်တင်သွားရင်ဟိုပေါ့နော်ဟိုခီးရဟိုဖြစ်လာတာပေါ့နော်ခီးရောက်တယ်ဆိုတာလေးလေးဆရာအဲ့ဒီ points လေးဟိုမြင်လာပါတယ်ဆရာโอเคအဲ့ဒါလေးပြောတာပါအခုဆရာပြောတာနဲ့လည်းဟိုထပ်ပြီးတော့လည်းကြိုက်တယ်ဟိုကြိုက်တယ်ဆိုတာလေးဟိုဆရာပြောလိုက်တော့ဟိုကိုအဲ့လိုလေးတွေတီထားပြီးတော့လုံနေတဲ့ဟာလေးကဟိုပါပေါ့ပို့ပို့ပြီးတော့ခု clear ဖြစ်လာပါတယ်ဟုတ်ကဲ့ပါဆရာဒီနေရာမှာဒီနေရာရောက်တဲ့အခါမှာ၄ဂရုပြုရမယ့်အချက်လေးတွေအဲတီထားတော့ဟိုလွတ်လွတ်ကောင်းတော့နော်ဟုတ်ညာဖြစ်ပြီဆိုရင်ညာဖြစ်ပြီဆိုရင်ညာကိုအဲချုပ်ွက်မှာမျက်ခြေမပြစင်နေတော့တစ်ဆက်တည်းမှာပဲကိုယ်စိတ်ကလည်းအဲ့ပေါ်ကန့်ညင်မှုမဖြစ်အောင်ကြည့်ပြီးတော့ဒါလူရင်းပဲဟုတ်လားဟုတ်ကဲ့โอเคโอเคညာလည်းဖြစ်စီကန့်ညင်းမှုလည်းမဖြစ်စီနဲ့ဟုတ်ကဲ့ဟုတ်ကဲ့အခုညာကိုလည်းမပြက်စီနဲ့အဲ့ဒါယူကြိုက်ပြီးတော့ယူတာအခုကြိုက်ပြီးတော့ဆိုရင်အခုညာရှုစိတ်ကိုတော့ဘရော disturb လုပ်တယ်လို့မျိုးဖြစ်သွားပြီးတော့ဟာတခါအဲ့ဒါလေးကပြန်ပြက်သွားပြန်အောင်နေဟိုပါလေဟိုပါပေါ့နော်ညော့သွားပြန်ရောအဲ့လိုဒီဖြစ်သွားတာကိုလေဟိုလက်တွေ့ရှုကြည့်တဲ့အချိန်မှာအဲ့ဒီဟာလေးနဲ့ဆရာတင်ပေးထားတဲ့ဟာလေးနဲ့တော်တော်ပြီးတော့ဟိုကိုက်ညီဟိုပေါ့နော်ကိုရှူတာလေးနဲ့အဲ့လိုမျိုးလေးဖြစ်နေတာကိုဆရာလည်းတွေ့လာပါတယ်ဆရာဟုတ်ကဲ့ဟုတ်ပါတယ်အဲ့ဒီဟုတ်ပါတယ်မချက်ဒေဇာဘောက်တွေ့မှာဒေဇာဘောက်တွေ့မှာဒါတွေကဒေဇာဘောက်တွေ့နေရတယ်နော်ဟုတ်ကဲ့ဟုတ်ကဲ့ဒေဇာဘောက်တွေ့နေရညာကအခုနအဲ့လေးဝင်ပါလိုက်ပြီဆိုရင်ကျော့သွားတာကျော့သွားတာတွေ့ရပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပြက်ကိုပြက်သွားတာနော်အမြော်ဝင်တာနဲ့ပြက်တာပဲအတွေးဝင်တာနဲ့ပြက်တာပဲဟုတ်ကဲ့ဟုတ်ကဲ့ဒါတတိထားမှာချက်လေးတတိမထားမီအဲ့ညာလေးဒီမှာကြာတတ်တယ်လွဲတတ်တယ်နော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဒီတတိမထားလေးဟုတ်ကဲ့ဟုတ်ကဲ့ဘယ်သူလက်ထောင်လာသေးတာမို့မို့ကြည့်ပါဦးဆရာသမီးပါဆရာအပြောဆရာသမီးဒီနေ့တရားရှုမှတ်တော်လေးဒီနေ့သွားတိုက်နေဆရာသွားတိုက်နေတော့ပထမရှုမှတ်နေရင်လည်းတော့ဟိုပါပေါ့ဒီအရှုခံရုပ်လည်းမတွေ့သေးတော့အာယုံပြုတ်နေတာပေါ့ဒီလိုတော့အာယုံပြုတ်ပြုတ်နေတဲ့ချိန်တော့ဒီနာသွားကိုက်နေတာကိုပဲအာယုံထားလို့ရတယ်ဆရာစိတ်ကအဲ့ကိုပဲရအ
အဲ့ဒါသမီးဒီမိနေရာတွေအာရုံမပြုတော့ဘဲနဲ့အဲ့သွားကြိုက်တဲ့နေရာကိုပဲအာရုံပြုလိုက်အာရုံပြုလိုက်တဲ့ခါကျတော့ဘောင်းစတွေ့တယ်ဆိုအဲ့သွားကြိုက်နေတာဟိုအတိုးရော်လေးတွေ့ကြိုက်နေတာတွေကကျော်သွားလိုက်ပိုတိုးလာလိုက်ရော့သွားလိုက်ပိုတိုးလာလိုက်အဲ့ဒါလေးတွေ့ပြီးလဲပြီးတော့နည်းနည်းလေးသတိလေးပူထားစိတ်အေးလေးနဲ့ပဲစောင့်ကြည့်နေတဲ့ခါကျတော့ဒီကြိုက်နေတဲ့တခြားဒီလာဒီဘက်နဲ့ဆိုရင်ဒီဘက်ကပေါ့နေပြီဒီကိုက်နေတဲ့ခြံဒီနဲ့ထင်နေပါကိုက်တယ်ဒီရာကြီးကလေးနေတယ်လို့ဖြစ်တယ်ဟောဒီနေတယ်ပေါ့ဒီရာကိုကိုစောင့်ပြီးဆက်ပြီးကြည့်နေကြာကြည့်နေနေတဖြည်းနဲ့တိုးလာလေးထပ်တွေ့ရတယ်ဆရာတိုးတယ်တိုးတယ်တိုးလာလေးထပ်တွေ့လာတိုးလာလေးကိုစိုက်ကြည့်ရတိုးလာလေးကိုစေးထားပြီးပြောမယ်နာတော့နာအကိုက်တော့ကိုက်စစ်စစ်စစ်နဲ့ကိုက်တယ်ကိုက်တာနဲ့တိုးလာလေးထပ်တူဖြစ်လာတယ်ဆရာတိုးတယ်တိုးတယ်အဲတိုးလာလေးကလည်းအဲ့လိုကျော်သွားလိုက်တိုးသွားလိုက်ကျော်သွားလိုက်တိုးသွားလိုက်အဲ့ဒါလေးကိုပဲဆက်ပြီးတော့ကြည့်ကြည့်နေနဲ့ကြိုက်တာလေးလည်းထင်ရှားလိုက်တိုးတာလေးလည်းထင်ရှားလိုက်နဲ့အဲ့လိုမျိုးဖြစ်တယ်ဆရာနောက်ကျတော့ကြည့်နေရင်ကြည့်နေရင်လည်းခြေအဲ့ခြေမျက်စိမှာတိုးတာလေးရမ်းထင်ရှားလာအဲ့တိုးတာလေးရမ်းထင်ရှားလာတော့အဲ့ခြေမျက်စိကိုပဲပြောင်းရွှေ့လိုက်တယ်ခြေမျက်စိကိုပြောင်းရွှေ့လိုက်တော့လည်းခြေမျက်စိမှာတိုးတာလေးကိုစိတ်အေးအေးလေးနဲ့တည်တည်နေနေလေးနဲ့အဲ့လိုသူ့ရဲ့အပြောင်းလဲတွေကိုထိုင်ကြည့်နေလိုက်ထိုင်ကြည့်နေတော့ဒီနာလာရီကလုံးဝမရှိဘူး။ကြိုက်နေတဲ့စိတ်ကလုံးဝမရှိဘူး။အခုဒီဟိုတရားဖြုတ်လိုက်တော့မှအခုဆရာပြောနေရင်သတိနားထောင်လိုက်တယ်။ဆရာစီစိတ်ရောက်သွားရင်ကြိုက်တာအဲ့ကျော့သွားတယ်။ဒီကြိုက်တဲ့နေရာဆရာစီစိတ်မရောက်တော့ဆိုကြိုက်တဲ့နေရာကိုစိတ်ကပြန်ရောက်လာတယ်။အဲ့လိုလေတော့သတိစိတ်သေးတော့အဲ့လိုလိုရှုလို့ရပါတယ်ဆရာ။ဟုတ်ဒီနေ့သတိရှုတဲ့အခါလေးဟိုဝေဒနာပေါ်မှာဒီသွားကြိုက်တဲ့ဝေဒနာပေါ်မှာရှုတဲ့အခါလေးဆရာကပြောပြတာပါဆရာ။ဟုတ်ဟုတ်အပြီလေးလာပုံထုတ်ပြပါခင်ဗျာဟုတ်ဟုတ်တယ်လေးလာတယ်ပြလာတယ်နော်သူကသူဒါတွေကဟိုရုပ်သဘောတွေတစ်ခုခုတွေ့လာပြီးတော့ရုပ်သဘောတွေကထင်ရှားလာတယ်အဲ့ဒီမှာတော့ဟုတ်ဟုတ်တမာရီကောင်းလာလေရုပ်သဘောတွေထင်ရှားလာလေပဲအဲ့ဒီအချိန်ကျညံပေါင်းရမယ်ညံမပေါင်းလို့ရှိလို့ရှင်အဲ့ဒါကြီးကပို့ပြီးတော့အကြီးကြီးဆိုထင်လာတယ်ဖြစ်လာတတ်တယ်နော်အဲ့တော့ဖြစ်စဲမှာဖြစ်စဲကိုကြည့်မယ်ရုပ်တွေ့ရမယ်ညံဖြစ်ရမယ်အဲဒီလိုသွားရမယ်နော်ညံဖြစ်တဲ့ဒီလိုသွားရမယ်နော်တိညံနမာဖြမစ်ရပဲတိလို့ဟုတ်ညတိကကျညွံဖြစ်ပေါ်တာဟုတ်ကြညံဖြစ်ပေါ်တာတိကမြတ်တိပါရမယ်လေတိကမြတ်မတိလို့ရှင်ညံဖြစ်မှုအားနည်းမှာပေါ့ဟုတ်လားဟုတ်တိကမြတ်တိလို့ထားနိုင်တယ်ပထမအစစထားတော့တိကမြတ်တိစလို့တော့ဆရာဟိုပျောက်ပျောက်သွားတယ်ဟိုအာယုံနည်းနည်းလေးပဲခက်ခော်ခော်ပဲရှုမယ်ထင်ရှားနေရလို့ခက်ခော်ခော်ပဲရှုမယ်ဆိုပြီးတော့ထားလိုက်ရင်ပျောက်ပျောက်သွားတယ်။အဲ့နဲ့ဟိုမနေ2ခေါက်3ခေါက်လောက်တော့ပြန်ပြန်လုပ်ရတယ်ဆရာ။တတိလေးပြန်ထားလိုက်ဝိရိယလေးပြန်ထားလိုက်နဲ့အာယုံပြန်ထင်ရှားလာလိုက်အဲ့တော့သူ့တတိအောင်ပြန်လုပ်လိုက်ပြီးရင်နည်းနည်းလေးခွာရှုလိုက်ရင်ပျောက်သွားပြန်အောင်အဲ့လိုဖြစ်တယ်ဆရာ။အဲ့နဲ့2ခေါက3ခေါက်လောက်တော့နည်းနည်းလေးတတိထားပြီးတော့ပြန်လုပ်ရတယ်။အဲ့တော့မှသူ့ပုံမှာတိတ်ပြီးကန့်ကျင်မှုမရှိတော့မှတိုးလာတယ်ထပ်တွေ့ရတယ်ဆရာ။ဟုတ်ဟုတ်ပြီဟုတ်ပြီအဲ့တိရနာတိလည်းဘာသာရင်နဲ့ကြားလို့ရတယ်တိဘီမာတိရနာတိလိုရမှာလေအဲဒါကိုအာယုံတိဘီမာတိရနာတိလိုရတာအာယုံတင်ရှားသေးအာယုံပေါ်မှာစိတ်ကမစွမ်းမြဲသေးတတိမမြဲသေးဘဲနဲ့တိရနာတိသာလို့မရဘူးအကုန်လုံးဖြစ်သွားမှာဟုတ်ကဟဲ့ုတ်လားအာယုံတွေ့ပြီးမှအာယုံတင်ရှားပြီးမှအာယုံယူပြီးမှနော်ဒါတော့အာယုံယူသွားတာမဟုတ်ဘူးပေါ့ဒါပေါ်လွင်အောင်ပြောပြတာနော်အာယုံကိုအာယုံနဲ့ကိုယ်စိတ်နဲ့ချိတ်ဆက်မိပြီးမှတိရမှတိသွားတာဟုတ်တယ်မလားအဲ့တော့ဟုတ်ကဲ့ဆရာတို့တင်နေတာကတိရမှတိကိုယင်မတင်ဘူးစိတ်ရေးထားကိုယင်တင်တာလေဟုတ်လားအေးစိတ်ဒါရေဟးုတ်ထကဲ့าဟုတ်စိတ်ရေးထားစောင့်ကြည့်အာယုံတွေ့ပြီးတော့မှတိရမှတိကိုသွားတာဟုတ်လားအဲဒါတော့မှဟုတ်ကဲ့တမာရီဖြစ်ဖြစ်ရင်တိရမှတိကိုသိမသွားသေးဘူးတမာရီဖြစ်တဲ့အချိန်မှာဟုတ်သူတိုင်းထားအောင်ယင်တင်ကြပါလိမ့်ဉာဏ်ဖြစ်ပြီးမှတိရမသူသွားတာပိုကောင်းတယ်ဟုတ်လားတိရမသူအလောသုံးဆိုတော့မထဲနဲ့သူကနောက်ဆုံးမှသွားမယ်ဟာနောက်ဆုံးမှသူ့ကိုညာပေးရမှာသူ့လျှောက်နောက်ဆုံးမှပြိုပြီးတော့တော့မထဲနဲ့ဟုတ်လားโอเคပြိုပြီးတော့တော့မထဲနဲ့โอเคနော်စာစုံစေးထားစောင့်ကြည့်အာယုံတင်ရှားအာယုံတင်ရှားသူ့တိုင်းထားသူ့တိုင်းထားအောင်ယင်လို့သူ့တိုင်းထားအောင်ယင်လို့ပြီးတော့မှဉာဏ်ဖြစ်ပြီးမှတိရမသူသွားဟုတ်ပါလားအဲ့တော့နော်ဒီကမြတ်ပြီးထားပုံထားနေရတယ်သူ့အချိန်ခါနဲ့ကိုက်ကြီးမှထားအဆင်ပြေကိုကကြော်တင်ပြီးတော့ဒီကမြတ်ပြီးထားလို့မရဘူး
အဲ့ဒါလေးရှောက်တင်ပါတယ်ဆရာတော်ောက်ကျပြေီးးဇရူးပပြီါဆရာတောက်ပြီးရပြီဒီမှာဒေါ်ဘယ်သူပါလဲဒေါ်ခင်စောဝင်းတို့ဒေါ်အေခိုင်တို့နော်ဖိတ်ခေါ်ကြပါလေရှိမှပြောပြီးပါဒေါ်ခင်စောဝင်းနင်ကဒေါ်ခင်စောဝင်းတို့ဒေါ်အေခိုင်တို့ပြောဘူးပါလေအခုမခေါ်မိတာကြာပြီအခုမှဒီနာမည်ပြန်တွေ့လာရှိတယ်ဆိုရင်တလေးထောင်ဖုန်းလေးဖွင့်ပြီးတော့ပြန်နေပြီပါမရှိတော့လည်းမတတ်နိုင်ဘူးเป็นสองวิวขึ้นหน้าบ้านเลยใช่ต่อไปตัวเอไข่เนาะชิมกันตัวไม่ชี้จานเลยนะไหนเนี่ยชี้บ้านเลยเสียอีขึ้นหน้าบ้านเลยไม่ขึ้นหน้าเลยเนี่ยเอาลงไอ้ไมค์ตัวคนน่ะตัวดีสกรีนสกรีนชื่อมาไม่ชี้นะดิဒီဒေါက်ခင်ဆောင်ဝင်ပြောလို့ရပါပြီရှင့်ကင်မရာလည်းဖွင့်ထားရဆရာဒေါက်ခင်ဆောင်ဝင်အဲ့လုပ်ပါအောင်ခေါ်လိုက်ပဟါုတ်အင်ဗိုက်လုပ်လိုက်ပါဟုတ်အဲ့ဒီပြောလို့ရပါပြီအဲโอအန်เคတီပပြါောပရါအှောင်งอันตียังပြောพูดโอบาเคเลยเนาะเอาပြောบโออเคกပါยาเนี่ยดีกว่าเสียดีเนี่ยดีกว่าธรรมมิตรเสียเนี่ยอารมณ์มงคลပါရှင်โยคีก็တော့ခုတလောก็တော့โยคีကျမကြီးမကောင်းဆရာဟိုပါလက်ကိုဒီဆရာကောင်ကိုက်လိုက်လို့ဆရာတော်တော်ကြီးကိုဝေဒနာပြင်းပြင်းထန်ထန်ဖြစ်သွားပြီးတော့ဆရာမနေပါနဲ့ဘာစိတ်ထိုးတော့တက်တာလာပါရှင်ယောဂီဇွန်လည်းမဝင်နိုင်ပါဘူးလိုင်းလည်းမရလို့ပါဆရာအင်တာနက်တရားလေလိုင်းမရယောဂီတို့ဘက်မှာအဲ့ဒီကလောအောင်ပါဟဲ့ဟိုပေါ့အဲ့ဘက်ကြီးအကုန်ရေကြီးတောင်ကြီးလည်းရေကြီးတော့ယောဂီတို့ဘက်မှာလိုင်းနဲ့ကိုပြတ်သွားတော့လေယောဂီအင်တာနက်မဝင်ရတော့ယောဂီဇွန်ကိုကောင်းကောင်းမဝင်ရပါဆရာအခုမှပြောင်းဝင်ရတာပါဆရာอ๋อယโောอเคဂီครับအရင်ကတော့ယောဂီဒီလိုမျိုးဆရာကြီးရဲ့ principle အတိုင်းပဲအားထုတ်ခဲ့ပါတယ်ဒီလိုအားထုတ်လိုက်တဲ့အခါမှာယောဂီကဒီဟိုဘောဒီအရှုခံကိုလည်းတွေ့ပါတယ်ဆရာအရှုခံလည်းကောင်းစွာတွေ့ပြီးတော့ရုပ်တွေလည်းယောဂီကောင်းစွာပဲသိရှိလာပါတယ်ရုပ်ပူလာတင်းလာတူးလာတွေအကုန်လုံးယောဂီတွေ့ရှိလာခဲ့ပါတယ်ဆရာအဲ့လိုတွေ့ပြီးတော့မှယောဂီဒါကိုလည်းပြောင်းလဲမှုတွေလည်းယောဂီတွေ့ပါတယ်။ဖောက်ပြန်မှုတွေလည်းယောဂီတွေ့ခဲ့ပါတယ်။အဲ့ဒီချိန်တော့ယောဂီအတွေ့တွေလည်းရှုခါနဲ့တူပါနဲ့ဒီသတိတမာတိပညာတွေလည်းအားကောင်းလာတော့စိတ်ဆက်ဆက်ထိနိုင်ခဲ့ပါတယ်ဆရာ။အခုနောက်ပိုင်းယောဂီနဲ့အဝေဒနာလည်းပြင်းထန်လာတဲ့အခါမှာဒီယောဂီဝေဒနာကိုပဲရှုမှတ်လိုက်တဲ့အခါမှာဒီအကိုက်ဒီဟောဘောဒဏ်ရာရထားတဲ့ဝေဒနာညကြတော့ဆရာတအားပဲကြိုက်တာ။ကြိုက်တော့ခုနမို့ပြောသလိုပဲယောဂီဒီဒဏ်ရာလေးကိုယောဂီကြည့်လိုက်တဲ့အခါမှာယောဂီရဲ့ဒဏ်ရာလေးကကြိုက်တဲ့ဒဏ်ရာတဖြည်းဖြည်းနဲ့နာတဲ့နေရာကနေတိုးလာတာလေယောဂီအများကြီးတွေးရှိခဲ့ပါတယ်ဆရာအဲ့တော့ယောဂီအဲ့ဒီမှာဒီဝေဒနာပေါ်မှာယောဂီရှုမှတ်လိုက်တဲ့အခါမှာဒီတိုးတဲ့ဟာလေးကြောင့်တင်းတဲ့ဟာလေးတိုးတဲ့ဟာလေးကြောင့်လို့ဒီဝေဒနာဒီလိုပြင်းထန်မှာလားယုတ်ဆိုတာဒီလိုပါပဲလားဆိုယောဂီအဲ့လိုသဘောပေါက်နားလည်လိုက်ပါတယ်ဆရာအဲ့လိုသဘောပေါက်နားလည်လိုက်တဲ့အခါမှာယောဂီဝေဒနာကိုဟိုအများကြီးပဲရှုမှတ်နိုင်ပြီယောဂီဝေဒနာပေါ်မှာဒေါသလည်းမထွက်လာတော့ပါဘူးဆရာပျောက်ကျင်တဲ့စိတ်တွေလည်းပျောက်ပြီးယောဂီအဲ့လိုရှုမှတ်ရင်အဲ့လိုရရှိခဲ့ပါတယ်ဆရာတို့ဆရာဆရာမနဲ့ဆရာတင်းတို့ကဆရာဆရာမတုံ့ပြန်ဆုံးမမှုကြောင့်ယောဂီဒီလိုမျိုးနားလည်သဘောပေါက်လာခြင်းဖြစ်တယ်လို့ယောဂီယုံကြည်ပါတယ်ဆရာယောဂီအခုဆက်လက်ပြီးစူးစမ်းနေပါဆရာโอเคပါโอเคပါခက်ခဲကြတဲ့အနေကကြိုးစားအားထုတ်နေတာကိုဝမ်းသာပါတယ်ဒါလည်းခေါ်ပါတယ်เนาะခုနစိတ်ထားโอလေเคးပေါ့နှလုံးသွင်းပေါ့ဒါလူပြောတော့လည်းမနတိကာရပေါ့ဒါလေးတဲ့သွားတယ်နဲ့ဝေဒနာတော့ဝေဒနာပဲလေကိုဘာတက်တာပါလဲဆိုစိတ်ဖိစီးမှုတက်တာပါလားဟုတ်တယ်မလားเนဟုาတ်ะပါစကိုပြီးစကီးမှုစိတတ်တဖတိစာီးပါစိတ်ဖိစီးမှုတက်တာကိုအားထုတ်တာလေစိတ်အေးချမ်းမှုစိတ်ပူတာမှုတက်တာကိုစိတ်အေးချမ်းမှုဖိစီးမှုတက်တာကိုအားထုတ်တာလေကြည့်ရယောဂကြီးပြောင်းအောင်အားထုတ်တာမဟုတ်လားနော်ဟုတ်လားယောဂကသူ့ဟာသူပြောင်းချင်လည်းပြောင်းမယ်မပြောင်းချင်လည်းမပြောင်းဘူးသိုးရင်လည်းသိုးမယ်သက်သာရင်လည်းသက်သာမယ်ဒါကတော့ယောဂနဲ့ဆင်းနဲ့သူ့ဟာသူသူ့လိုလို့သူ့လိုလုပ်ပြီးမယ်ကိုယ်စိတ်ကယောဂပြောင်းဖို့လည်းလုပ်ရမဟုတ်ဘူးယောဂဆိုးလည်းမဟုတ်ဘူးကိုယ်စိတ်သက်သာဖို့ကိုလုပ်တာလေနော်ဟုတ်လားကိုယ်စိတ်သက်သာဖို့ကိုလုပ်တာပဲโอเคအဲကိုယ်စိတ်သက်သာရင်ပြီးတာပဲဟုတ်လားနော်
ဟုတ်ပစိတ်ါဗျာတက်တာဖို့ဆိုတာကိုယ်စိတ်ထားတမ်းမှတက်တာမလို့စိတ်မထားတမ်းမှတက်တာဘူးဟုတ်လားဟုတ်ပါဆရာဟုတ်ပအဲ့ါဒါဆလေရးာပဲအဲ့ဒါလေးပဲကျွန်တော်တို့လေ့ကျင့်သင်ကြားနေတာပေါ့နော်ဟုတ်ပြီတော့ကင်ဆောဝင်နော်ပါဆရာအခဟုုတ်တပော့ါဆရာဟိုဟာဒီပိုင်းမီးဒီပိုင်းပြန်မှန်ဝိုင်းလာအခုမီးမမှန်သေးပါဘူးဆရာတော့မီးမှန်လသိေုးင်းလေးပြုတ်ကြပါတော့ခဏခဏပြုတ်ကြပြန်ပြန်တက်ရပါဆရာခဏခဏပဟြုုတ်တ်ကြပအေြးန်ပါတအက်ေးလပိုါက်အခုလောက်ရတာလည်းမဆိုးလာပါဘူးနော်ဟုတ်လားရတဲ့လောက်ယူစားပါဟနုတ်ပော်ါအရင်တော့ယူစအားရပင်ါတော့အရင်တော့အခံလေးလည်းရှိတယ်အခုကကိုယ့်ဟာကိုယ်အရှိန်ကိုမပြက်လေးကြိုးစားဖို့တော့အဲလောက်အောင်ပေါ့နော်โอเคပါဆရာကြိုးစားပါမယ်ဆရာကျေးဇူးတင်ပါဆရာโอเคပါโอเคမမွေဒီတယောက်ကဘယ်သူလဲမသိ P7 စတာကုတ်ထားပါလားမသိဘူးနော်အဲ့ဒါ P7 အမမအမမလည်းဆွေးနွေးမှုပါတယ်ကျေလို့ပါလို့ပါမမေကြီးပါရှင့်အမမေကြဟီးာโอเคตุ๊นามเลยเปลี่ยนไปไล่กันก่อนโอเคไปเลยเปลี่ยนไปไล่ก่อนตอมเมจีเสตีุ๊ยนเนาี่ยจ้าหนามดีจ้าเลยจจ้้าาฮเัลลโยหลจ้าวะล่ะจ้าไปเลยจ้าอ๋อไปเลไยด้ไหมวะเสียจีอ๋อเสียจีจะมาอ๋ออเมริกันเสียยี่มาเตียรี่ชอบไปเลยโอเตีเคยชอบไปเลยเสียจีหูดูโอ้ดูแล้วขนาดมาไต่ไปแล้วเมียได้เจ้านี้ดิเสียจีชอบแต่กาจะเสียจีอะคู่ขับมาแล้วพิเศษดิพิเศษยุ่งหนันนี่มายุ่งหนันนี่มาเนี่ยพี่นี่เราเสร็จไปแล้วจริงจังมาสรุปพี่แล้วเสร็จไปแล้ว单脚崴，来没叫我姐，咱背着。哦，当啊，分不配要来不没要。事。啊，好给吧。然后估计你的看见了，哎，皮特你啊，他妈皮特你有记得看见了？我老怕嘞，没太记，绵然绵绵记吧了些。我年轻年龄变没变，塞不着这样见的看见。像我以前还下午他的路，对了也，我没给，我的电话不录片来的时候，对面的那个对了啊，对了也，老乡嘞，看不那边，哎的你，对了面嘞，年轻人没变样，身材什么变样，来几个看见，再有人表示没的，没的路看啥样的，所以这样，我说一查不了几把，所以看见。记了几百的片，然后比如说，那大屋，那龙灯嘛，是不是啊？一段灯那钱嘛，比如来几的客家佬嘞，现在又变小嘛嘞，四个人一间楼的楼都看啥的片，特别买，古城嘛，现在大陆是比较近嘛，是不是客家佬？就算嘞，这小楼嘛，铁路飞的牛啊，是比较被骗啦的片。我老有打嘞，没好补。这是的，我啥片来了？看见，就比如哎，那个呗，什么片片，啥需要么啦？看见，哎，就是我，就比如是，我想要带你不，变比如，มันไล่我เนี่ยมั变นไล่动เนี่ย态来的，看见，对ตุ๊น嘛องเพมีัยนไล่เนี่ยตุ๊นองไอมันไล้่เนี่ยไล่ปีแล้วมั่นเนี่ยเป็นมั่นเนี่ยมันไล่เนี่ยตีวีทาแล้วตีวีทาแล้วตีได้เฉยมาเตญ็ามเพมีายงตีได้ญามผิดแต่ท้าไล่ไอ้ท้าไล่กูเต็งเอาไหมเนาะตีได้ญามผิดแต่ท้าไล่ไอ้มาท้าไล่ไปเนี่ยตีเตได็้มญามผิดแต่นอกก็ไล่เองเป็นมั่นเลยฮะอะแล้วตีดากะอีจันเนี่ยญามผิดดากะอีจันเนี่ยตัดตาได้ไล่ดาเป็นมั่นเนี่ยဟုတ်လားเต็มมကိาုရှိကိုရไှอိ้ดมอากဖไြขတ်่သွจาะรเลยเต็มมาเอ้ကိုရှိมาဖြတ်သွားတဲ့ကားစီတွေးလိုက်တယ်ဖြတ်သွားတယ်တော်ပြီအဲ့လိုသဘောမျိုးထားเนาะကားနောက်လိုက်မကြည့်နဲ့အဲ့တော့ဘเตา็ဖมြစ်มလาို့ไล่เลยบาเอဖอြစ်လို့ไล่เลยတိล่ะบาဖြစ်လို့ไล่เลยโอ้ไอ้ญลุดาตันวสิมาโอ้จไม้่าเปเลลีย่ยนอย่างบ่ทีลนีุ้ดโตอัว้มาจ้าเลยไม่เปลี่ยนอ่ะอ๋อลุหละ
မပြတ်ရအောင်လို့လွတ်သွားမှကြောင်းเอ็มมาမပြတ်ရအောင်လို့เလอ็ောมက်ရမှာကတေချာနဲ့မှတ်တော့သိနေပြီညာမပြတ်ရအောင်လောက်ရเอ็မมှာကတတိယလောက်ရမှာလိုက်တဲ့ဝရိယလောက်ရမှာမဟုတ်ဘူးဒါလေလားเอน็มะมาตีไล่ญาณဖြเစอ်็ไลม่มาตีไล่ญาณဖြစ်ไล่ซะตีเจ๋ซะละตริยาเล่ามามาเนาะไล่ได้วริยาเอ็มบามาจ้องไล่ได้เลยเอ็มมาวริยาบาจ้องไล่ได้เลยเปี่ยวมาจ้องลงไล่ได้สัจฉินลงไล่ได้สัจฉินน่ะโลภเปี่ยวมาจ้องดาโทสะอะไรจ้องเป็นมานเะต็ดมิมาเพื่อเป็นเต็มามมนาี่จ้ะเนี่ยบาไล่ลงมาเตโต็มมาตีไล่ตีไล่ဖြတ်ထားလိုက်ตีไล่ตีไล่ထားလိုက်ตีไล่ตีไล่ထားလိုက်ไอ้ထားလိုက်ကိုကျင်းအောင်မလိုက်နဲ့ဟုတ်လားเต็มเต็มมาเต็มมาအဲ့တော့ไออ้นนีั่ตตกูတော့จี้ป่าเลยพี่อ่ะตะพี่รอထားเต็ไลม่มาထားไล่ကိုထားไล่ကိုကျင်းအောင်ဟုတ်လားကြီးလိုက်တယ်သဘောပေါက်တယ်ဟောเตဒ็มါมาပဲไอ้ဒါပဲလေးကျင့်ဒါပဲနော်ไอ้ဒါပဲမကျင့်လို့ဟောอนัตตะကိုတော့ကျင့်တယ်อัตตะไล่နေတယ်ဖြစ်နေတယ်ဟုတ်လားยะနော်อนัตตะကိုတော့ကျင့်တယ်တကယ်လို့တော့อเัอต็ตมะနဲ့လုံးဟုတ်လားအဲ့တော့เต็มတိဃာမြนะတိဃာမြတီဆိုတာကနောက်ကမလိုက်နဲ့ဆိုတော့အဓိပ္ပာယ်လည်းပါတယ်တိပြီးပြီးရောလीဟုတ်လားเต็มมาพี่นะအဲ့ဒါလေးကြည့်เအตဲ့็ဒมါလေးကြည့်နော်เต็มมาเต็มมาတိပြီးပเြตี็းมရมောาဆเိตုတ็ามတဘောကြီးထားလเာจဟสုิတ်กလเาต็းมมาพี่นะဟုတ်ပြီဟုတ်ပြီဟုတ်ပြီအဲ့ဒါကြောင့်မလို့အရင်ကသင်ခဲ့ဘူးပါတယ်နော်ခန္ဓာတွေ့အောင်လဲသင်ရတာဒုက္ခဉာဏ်ဖြစ်အောင်လဲသင်ရတာဒုက္ခအဲ့နောက်မလိုက်ဖို့လဲသင်ရတာဒုက္ခနော်ဆရာဒုက္ခအများကြီးပဲနော်เอ็ဉมာมဏ်าဖြစ်တော့လဲဉာဏ်ဖြစ်လို့လိုက်ပြန်ရောเจ้าสาวเนี่ยဟုတ်တယ်เต็มมาเนี่ยเจ้าสาวเนี่ยเต็มมาဟုเတต်็တมယ်มหาุเดအဲ့လိုတရားတာနော်ဟုတ်လားเต็มมาค่ะเสียเลเวต็มอมะาไรรวยมากมากเลยเนาะเจ้าสาวนาทีอ่ะอะไรอะไรเต็มเอามไปาละเต็มมาอะไรก็เต็มมาจ้าเจ้าสสาวาเต็มมมาาเลปยาพี่สามาปาได้อุเบกขิติตาริเวลีตาริโหตบอจาริใจเดไลเดเปี่ยวมาจောက်เดไลเดเอาไปละสาอาเพียงเนาะตีเดลิอุเบกขิติตาตะเกเลุดอกว่าสาไม่ตื่ดอตู่ไตท้าเมตู่ไตท้าเมตีกาเนี่ยตีอ่ะဟုတ်လားဒီလောက်လွယ်တဲ့စကလုံးနဲ့တင်တာကိုသူ့တိုင်းမထားဘူးပြောင်းมาကြောက်တယ်ပြောင်းมาကြရင်အိတ်ကတည်းထည့်တာစစ်စွဲတဲ့ထည့်ပြိတ်ထားလိုက်တော့နော်ရဘူးလေနော်ပြန်မမယ်ဟုတ်လားကဲဟုတ်ပြီဟုတ်ပြီဒါတွေကနားလည်အောင်တင်တာမြင်အောင်ပြောပြပြီးတာတရားထုတ်သူကပါးနှပ်ဖို့လိုတယ်ခုနကအမကြီးမောင်စပြောသလိုပေါ့ဘယ်အချိန်မှာတခုရဲ့ကြည့်မယ်ဘယ်အချိန်မှာခြုံကြည့်မယ်သူများလုတာမဟုတ်ကိုယ့်အချိန်နဲ့ကိုကစားသွားမှာဟုတ်တယ်မလားခုနကမို့မို့ပြောတယ်ဘယ်အချိန်မှာတိကံများတိလုံဘယ်အချိန်မှာစောင့်ကြည့်မယ်တခုဘက်ကိုလုံးရမှာဟုတ်လားအယုံမတွေ့သေးဘူးသူကမတွေ့သေးဘူးစောင့်ကြည့်မယ်သူကတွေ့တယ်သူ့တိုင်းထားမယ်ဉာဏ်ဖြစ်တယ်တိကံများတိမယ်ဒါလိုသွားမယ်လीဒါနဲ့တကယ်ချင်းကြီးမှဒီလုတ်တွေကကျွမ်းကျင်လားတင်းကျုံပြောနေရင်တော့နားတော့ထောင်နေတယ်တကယ်လုတ်ကြည့်တော့ခက်တယ်နားမလဲတကယ်လုတ်ကြည့်မှအခုညံဖြစ်တယ်လိုက်နေတယ်လုတ်မှကြောက်တယ်သင်ရပြီလေဒီညမသင်လို့မရအောင်မသင်သူဒါနဲ့ပဲအလားဆုံးနေမှာပေါ့ဟုတ်လားတော်မကြီးအခုသင်လိုက်ပြီဟုတ်လားတီဗီဗီရောတိကာများတီထားလိုက်ဟုတ်ပြီလားကောမှာတတိယညာနဲ့အခါရှိနေပြီပဲနောက်ထပ်ဓာတ်တွေကိုလွယ်လွယ်လေးပဲဟုတ်လားအဲ့ဒါကဘာမြင်မှကြောက်မပြောက်မှကြောက်မှာဒီအချိန်ကနေကိုမှာတပုံကြီးတည်တဲ့အထိကြည့်လို့ရတယ်မတည်မချင်းကြည့်လို့ရတယ်ရှင်ပြောရဘာများပြောက်စရာကြောက်ပြောက်မှကြောက်လားဟုတ်ပြီလားတဲ့ဒါဆိုရင်တော့
ညံလေးတွေတိုးတက်ရတိုးတက်ကြောင်နားလေသဘောပေါက်ကြပြီလို့ထင်ပါလေ။ပြန်နားထောင်ပြန်သိချင်းအဘယ်နားလေးမှာပါလို့အောင်မယ်ဘယ်နားလေးမှာပါလို့အောင်မယ်ဟုတ်ပလားဟုတ်ပလားကျပဲချင်းရောက်လာတယ်20နိုင်ကြောင်ကျော်လာကဲလို့ပေါ့တရားတော့အချင်းချုပ်ပြီးဆုံမီငုံပြီးပြောပြီးတော့နားကြတာပေါ့ဟုတ်ပါတယ်တော့လက်ထောင်ပြောပြောဘူးပြောမှာတော့ဝင်ဝင်မြင်ဟုတ်ပြီတော့ဝင်မြင်လက်ထောင်ဒီမှာစာရမမြင်ရလက်ကမမြင်အောင်ဟုတ်ပြီပြောเนี่ยปัญญาเนี่ยที่ก็จม้ารู้นี่เตียหญ่นปะตาได้คามาเนมติกก็ฉုံจี้ได้อาจารย์ปอเนาะฉုံจี้ได้มั้ยบลูเตียทุได้คามาบลูเตียอ้าทุอ่ะมั้ยဆိုတာကိုအရင်ပြပါတယ်။နောက်အနတ္တရဲ့အကြောင်းပြောပြပါတယ်။ပြီးတဲ့အခါကျလို့ရှိရင်အနတ္တကိုဘလို့စိတ်ထားထားမယ်ဆိုတာအရင်ပြောပါပါတယ်။ဒီနံပါတ်1ချက်ကတော့ခြုံကြည့်တာပေါ့နော်။တရားစအားထုတ်တဲ့အခါမှာဟိုပေါ့အားလုံးကကိုယ့်ရဲ့ဟိုပေါ့တွင်းကျင်ရပေါ့နော်။ကိုယ်အားတန်ရတန်ရတချို့ကကြတော့ခြုံကြည့်တာနဲ့စပါတယ်။တချို့ကကြတော့တခုရဲ့ကိုအားဆုံးတန်စ။ခြုံကြည့်တဲ့အခါမှာသူ့ရဲ့အာသချက်လည်းရှိပါတယ်။အာသချက်ကဘာရှိလဲဆိုရင်သူကစကလေးကစိတ်ကတက်တောင့်တက်တာဖြစ်ပါလေ။နောက်ပြီးအနတ္တသဘောနဲ့ကြည့်တယ်၊ဥပိ္ပခာနဲ့ကြည့်တယ်အဲဒါ relax ဖြစ်ပါလေ။ဒါပေမဲ့သူ့ရဲ့အာနေချက်ကတော့ image တွေဖြစ်သွားပါလေ။နောက်ပြီးတော့အဲပေါ်လာလိုက်ပျောက်လာလိုက် appearance နဲ့ disappearance တွေဖြစ်တယ်။အဲဒီအတွက်ကြောင့်မလို့သူ့မှာကတော့ဘာလဲဆိုဝိရိယလျော့လာဝိရိယလျော့လာပါ။ဒါပေမဲ့တစ်ခုတည်းကိုကြည့်တဲ့လူတွေကကြတော့သတိအားကောင်းတယ်ဝိရိယအားကောင်းတယ်။ဒါပေမဲ့ more concentrate လုပ်တဲ့အတွက်ကြောင့်သူကဉာဏ်ကိုတော့ပို့ပြီးမြန်မြန်ပေါ်တယ်ပေါ့သို့တော်လည်းအဲ့ဒီချိန်ချိန်မှာအဲ့ဒီလိုတစ်ခုတည်းကြည့်တဲ့လူကဘာဖြစ်လဲဆိုတော့သူစုပ်ကိုင်းတဲ့အတွက်ကြောင့်ဉာဏ်မဖြစ်တတ်ပါဘူးခြုံကြည့်တဲ့လူကလည်းသတိဝိရိယရုပ်သွားတဲ့ကြောင့်ဉာဏ်မဖြစ်တတ်ပါဘူးဉာဏ်ဖြစ်တာလို့ပေါ့နော်ကြာတတ်ပါလေအဲ့ဒီအတွက်ကြောင့်မလို့ဉာဏ်အားကောင်းအောင်လုပ်မယ်ဆိုရင်အဲ့ဒီနှစ်ခုကိုပေါင်းပြီးတော့မှကြည့်မယ်ပေါ့နော်ကြည့်မယ်ဆိုရင်စစချင်းခြုံကြည့်တဲ့လူပါဆိုလို့ရှိရင်သူကပထမဆုံးစကြည့်ချင်းမှာဥပိ္ပခာနဲ့ကြည့်တယ်ကြည့်ရင်းနဲ့မှသူကဟိုတဖြည်းဖြည်းနဲ့သူ့ဖာသူပြောင်းသွားတာပေါ့နော်ကိုပြောင်းတာမဟုတ်ဘဲနဲ့ထင်ရှားရာတစ်ခုကိုတွေ့မယ်ဆိုရင်အဲ့ထင်ရှားရာတစ်ခုကိုပဲသူက more concentrate လုပ်လိုက်ပါမယ် concentrate လုပ်လိုက်ပြီးတဲ့အခါမှာအဲ့ချိန်မှာသူ့ရဲ့ပြောင်းလဲတဲ့သဘောပေါ့နော်ဒီအနိစ္စဒုက္ခအယုတ်သဘောရဲ့ပြောင်းလဲသွားတဲ့လက္ခဏာသဘောအနိစ္စဒုက္ခအနတ္တအဲ့ရဲ့ပြောင်းလဲတဲ့သဘောကိုပဲကြည့်ရမှာပါအဲ့လိုကြည့်ပါလို့ရှိရင်ဒါခြုံကြည့်ရင်းနဲ့မှာသူ့ရဲ့ဉာဏ်ဖြစ်တဲ့အကြောင်းမှာအကယ်၍တစ်ခုတည်းကိုပဲစုပ်ကိုင်ပြီးတော့တစ်ခုတည်းကိုပဲအားစိုက်ပြီးတော့ concentrate လုပ်ပြီးကြည့်တဲ့လူဆိုလို့ရှိရင်တော့သူကတစ်ခုပေါ်မှာဉာဏ်ဖြည့်တစ်ခုပေါ်မှာဉာဏ်ဖြည့်အဲ့လိုဉာဏ်အားကောင်းလာမျိုးဆိုလို့ရှိရင်ခြုံကြည့်လို့ရှိရင်လည်းအားကောင်းတဲ့ဉာဏ်ကိုရနိုင်ပါတယ်အဲ့ဒါတော့ခြုံကြည့်တာနဲ့အားဟိုပေါ့နော်တစ်ခုတည်းကိုကြည့်တဲ့ပုံမှာပေါ့နော်နောက်ပြီးတဲ့အခါမှာဉာဏ်ဆိုတာဘာလဲဆိုလို့ရှိရင်ဖြစ်စဲမှာသူ့ရဲ့အနိစ္စဒုက္ခအနတ္တပြောင်းလဲတဲ့သဘောကိုပေါက်အောင်လုပ်ရမှာဖြစ်ပါတယ်အဲ့လိုလိုချိန်မှာလည်းဟိုကိုဖသာကိုပဲပေါ့နော်ဆန်းစစ်ကိုကဘယ်နည်းလဲနဲ့သွားလို့ရမလဲကိုကဉာဏ်မဖြစ်သေးရင်ဘယ်နည်းလဲနဲ့သွားမလဲဆိုတာကိုဖသာကိုပဲဆန်းစစ်ပြီးတော့ကိုဖသာကိုပဲပြောင်းလဲရမှာဖြစ်ပါတယ်နောက်တစ်ခုကတော့အနတ္တပေါ့နော်အနတ္တမှာဆိုလို့ရှိရင်သုတမယဉာဏ်နဲ့ဇာဂုဏဝအနတ္တနဲ့တကယ်မျက်မြင်တွေ့ပြီးမှဖြစ်တဲ့အနတ္တနှစ်ခုဖြစ်ပါတယ်အဲ့မှာပထမဆုံးသုတမယဉာဏ်နဲ့အနတ္တဆိုတာကသူ့ဖသူတရားစအားထုတ်ခြင်းနဲ့ပြချင်တာပြသူပါပြပြဆိုပြီးတော့တွေ့ခင်ကလေးကထားတဲ့အနတ္တရေအဲ့ကေစတွေ့လာပြီတရားထုတ်တဲ့အချိန်မှာတွေ့တဲ့အချိန်မှာပြချင်တာပြလိုက်ပြီးတော့ပဲဟိုလိုက်မှတ်မယ်ဆိုတဲ့အနတ္တရေတွေ့နေတာပြီးတော့အဲ့လိုတွေ့ဉာဏ်ဖြစ်တဲ့အချိန်မှာလည်းဓာရီကြီးပဲဓာရီကြီးပဲဆိုတဲ့ပေါင်းဆက်တဲ့အနတ္တအဲ့ဒီအနတ္တကတော့သုတမယဉာဏ်နဲ့စပြီးအထုတ်တဲ့အနတ္တပါပဲဉာဏ်အနတ္တဆိုတာတော့အိဋ္ဌာကိုခဏခဏအများကြီးတွေ့ရမယ်အဲ့ဒီပုံမှာလည်းဥပိ္ပခာထားနိုင်ရမယ်ဉာဏ်အားကောင်းလာပြီတဲ့အခါမှာပုံပေါ်တော့ဒီပုံ
ပေါ်လာတယ်ပြတ်ပျောက်သွားတယ်ပေါ်လာတယ်ပြောင်းလဲသွားတယ်ပေါ်လာတယ်ပျောက်သွားတယ်အဲ့လိုအခြေအနေမှာဆိုရင်တော့ဒါဉာဏ်အနတ္တပါပဲဉာဏ်အနတ္တဖြစ်လာတဲ့အချိန်မှာလည်းဘာဖြစ်တယ်လဲဆိုတော့ကြိုက်သွားလာတို့နောက်ပြီးဘာဘလို့ဒီပေါ့နော်ပေါ်လာတယ်ပျောက်လာတယ်ပြောင်းလဲသွားတာဒီဘယ်ချိန်ဆုံးသွားမလဲဆိုညှော်လာတာတို့အတွေးတွေဝင်လာတာတို့ဖြစ်ပါတယ်အဲ့အချိန်မှာကမ္မထမ်းပျောက်သွားမှာဖြစ်ပါတယ်ကမ္မထမ်းပြတ်သွားမယ်ဘာလို့ပြတ်သွားလဲအတ္တပါလာလို့ပဲဖြစ်ပါတယ်အဲ့တော့အဲ့ဒီအနတ္တကိုတွေ့ဖို့ဆိုတာအဲ့လိုကမ္မထမ်းခဏခဏပြတ်အတ္တတွေပေါ်လာတဲ့ခါမှာဘာဒီအတ္တတွေရောဘယ်လိုလုပ်ရမလဲဆိုရှေ့မှာပြနေတယ်ဖြစ်နေတဲ့ရှုစဉ်ဉာဏ်ကိုပဲအားကောင်းလို့ရမှာမယ်အဲ့ဒီဉာဏ်ကပဲဒီအတ္တကိုဖယ်နိုင်မှာပဲဖြစ်ပါတယ်ကိုယ့်ရဲ့ဆန္ဒတွေအတ္တတွေဝင်မလာအောင်ရှေ့မှာပြနေတဲ့အရှုခံကိုအဲ့ဘောအရှုခံဉာဏ်ဖြစ်နေတဲ့အရှုခံကိုသူ့အတိုင်းထားမယ်လွတ်လွတ်ကြည့်မယ်တစိမ့်လို့ကြည့်မယ်အဲ့ဒီအချိန်မှာတော့ဉာဏ်ကိုတော့လွတ်သွားလို့မရပါဘူးဒါကြောင့်မလို့အဲ့လိုအချိန်မှာဉာဏ်ရှေ့ကအရှုခံကိုဉာဏ်ဖြစ်မယ်သူ့အတိုင်းထားသိကံကိုသိမယ်ဆိုလို့ရှိရင်တော့တဖြည်းဖြည်းနဲ့အတ္တရောက်ပြီးတော့အနတ္တကိုပို့ပြီးတော့ထင်ရှားပြီးတော့အနတ္တနဲ့အနတ္တကိုပို့ပြီးတော့ဟိုဘောတွေ့လာမှာဖြစ်ပါတယ်ဒါကြောင့်အိနေကြီးတဲ့အချိန်မှာအနတ္တပါလို့မရပါဘူးဉာဏ်ဖြစ်တဲ့အချိန်မှာလည်းဝိရိယကိုသင်ရမှာဖြစ်ပါတယ်အဲဒါကြောင့်ပထမဆုံးစိတ်အေးထားမယ်တတိထားမယ်စောင့်ကြည့်မယ်အာယုံထင်ရှားလာမယ်ဆိုရင်သူ့အတိုင်းထားမယ်ဉာဏ်ဖြစ်ပြီးသွားမယ်ဆိုရင်သိက္ခာဉာဏ်ကိုဖြစ်ပါမယ်သိက္ခာဉာဏ်သိဆိုရင်ဉာဏ်ဖြစ်တဲ့အချိန်မှာဘာဖြစ်လာတဲ့ဉာဏ်ဖြစ်တာကိုထားလိုက်မယ်လိုက်ပြီးတော့မကြည့်တော့ပါဘူးကျမတို့ကလိုက်မယ်ထားလိုက်တဲ့ဉာဏ်ဖြစ်တဲ့အချိန်မှာတတိလေးနဲ့ပဲဉာဏ်မပြောင်းလို့ရမှာဖြစ်ပါတယ်ဝိရိယတင်ပြီးတော့ပဲပျောက်သွားမှာဆိုပြီးတော့အနောက်ကလိုက်ပြီးစွတ်ကင်တာလည်းမလုပ်ရပါဘူးအဲဆရာကြီးမှလိုအပ်တာတွေကိုထပ်ပြီးတော့ညွှန်ကြားပြပါရှင်ကျမเออသိသလားပြပါရှင်ဟုတ်ပြည့်စုံပါတယ်เนาะဒါလေးကြီးကျင်ကြအောင်ကျင်ခြင်းအဖြစ်အန္တဉာဏ်ရောက်မှာဒူးကျွန်းထက်မြက်တဲ့လူတွေဖြစ်ကြပါသည်ဒီလိုဆိုလို့ပြပါရှင်မြာဝေလို့ရပြီโอเคပါဆရာဆရာကြီးရဲ့ကျေးဇူးကိုတော်တော်များများမိတ်ဆွေများအားလုံးနဲ့ညာဝိပဿနာတရားပွားများအားထုတ်ပါစေ။ညာပြီးကြပါမယ်။ဒီနေ့ယခုဖြူဖြူဒီဖြူတညမပါြမြဘာကကိုမိဘဆမြို့ရသာာမြို့တဟာဆောနင်ဲ့ကိုမဆဆောောင်င်နကေြကိုဆောင်နာအောင်ယင်းနစာ၍ဆုဣတိမြတလုံးစိုံဘုံ37ဖြစ်ဖြစ်တမြဝိနည်းတို့ကြကြပါစေခင်္ဃဝေတိညာဒေတာတုခေါ်စီတော်ဘုသူအမြဒီတော်မူကြပါဘုသူသာဓုသာဓုသာဓုကုသိုလ်အမြဒီတော်မူကြပါဘုသောသဟုတ်ကြပာါပါဓုသာဓုသာဓုသာကုသိုလ်အမြအမြအဒီမတြော်မအူမကြြပါဘုသောယူတော်သာတော်သာသာဓုသာဓုသာဓုအာတော်နော်ဒီစေမနမများအား